ပြားခင်ဟာကျမတို့ကိုသူ့ရဲ့နှုတ်ကပတ်တော်အားဖြင့်ကျမတို့ဘဝအတ္တတာကိုတိဆောက်စေခြင်းနဲ့လူတွေရဲ့စကားအပေါ်မှာတိဆောက်စေခြင်းတာမဟုတ်ဘူးလောကရဲ့စံချိန်တွေအပေါ်မှာတိဆောက်စေခြင်းတာမဟုတ်ဘူးကျမတို့ရဲ့အတ္တတာကိုဖျားကသူ့ရဲ့စကားတော်အပေါ်မှာတိဆောက်စေခြင်းတာဖြစ်တယ်အာမင်ဒီနှုတ်ကပတ်တော်တွေကအတိုင်းကျမတို့ဒီအသက်ရှင်ဖို့ရန်အတွက်လိုတယ်ဒီနှုတ်ကပတ်တော်တိုင်းက
ဖြစ်လာလိမ့်မယ်ဒါပေမဲ့ဒီနှုတ်ခတ်တော်စန့်ကျင်ပြီးအသက်ရှင်မယ်ဆိုရင်တော့ကျမတို့တက်တာတွေမှာကျမတို့မလိုချင်တဲ့ဝမ်းနည်းစရာတွေရောက်လာလိမ့်မယ်ဖခင်ကနှုတ်ခတ်တော်တွေမှာကျမတို့ရဲ့စိတ်နှလုံးကိုအထူးသဖြင့်စောင့်ရှောက်ဖို့ရန်အတွက်ပြောတယ်စိတ်နှလုံးကအသက်ရဲ့အခြေအမြစ်ဖြစ်တယ်လို့ပြောတယ်ဒီတော့ကျမတို့ဟာဒီစိတ်နှလုံးကိုအထူးသဖြင့်စောင့်ရှောက်ပါ special care လုပ်ဖို့ရလို့ရတယ်။အဲကျမတို့စိတ်နှလုံးမှားရင်ကျမတို့ရဲ့လုပ်ရက်တွေလည်းမှားလာတယ်။ကျမတို့စိတ်နှလုံးမှားရင်ကျမတို့ပြောတာတွေလည်းမှားလာတယ်။စိတ်နှလုံးမှားရင်ယုံကြည်ခြင်းတွေလည်းမှားလာတယ်။အဲ့ဒီကမှကျမတို့ကမှားရွံ့တဲ့ရလက်တွေကိုပဲနောက်ဆုံးမှရလာတယ်။အဲ့တော့ဒါကျမတို့ဒီတာဝန်ဖြစ်တယ်စိတ်နှလုံးကိုစောင့်ရှောက်ရမှာကကျမတို့ရဲ့ကိုယ်ပိုင်တာဝန်ဖြစ်တယ်ပြောပါငါရဲ့တာဝန်ဖြစ်တယ်အာမင်အဲကျမတို့နှလုံးသားမမှန်ဘူးဆိုရင်ဖခင်နဲ့အတူတူကျမတို့အလုံးလုံးလို့မရပါဘူးဖခင်ကသူနဲ့အတူတူအလုံးလုံးမဲ့သူတွေကိုနှလုံးသားကိုအမြဲတမ်းချိန်နေတဲ့ဖခင်ဖြစ်တယ်အဲကျမတို့နှလုံးသားမားတယ်ဆိုရင်ကျမတို့ဘလောက်ပဲစုကျေးဇူးတွေရှိရှိကျမတို့ဘလောက်ပဲအရွယ်ရောက်ရောက်အသက်ဘလောက်ရှိရှိခရင်ပြစ်တာဘလောက်ကြာကြာနှလုံးသားမားတဲ့သူတွေကဖယားသခင်ကြီးကြီးမားမားတုံးလို့မရဘူးဖြစ်တယ်။ဒါကြောင့်မလို့ဖယားကြီးကြီးမားမားတုံးတဲ့သူတွေဟာဖယားသခင်နှလုံးသားကိုကြီးကြီးမားမားပြုတ်ပြင်တယ်။ပြောပါအောင်ဖယားငါတို့ရဲ့နှလုံးသားကိုပြုတ်ပြင်နေတာဖြစ်တယ်။အာမင်။အဲ့တော့ကျမတို့စိတ်နှလုံးထဲမှာစိတ်သဘောတွေရှိတယ်။ဒီစိတ်သဘောတွေထဲမှာမှเนาะကျမဒီနေ့မှာအဓိကထားပြီးတော့ပြောခြင်းနဲ့စိတ်သဘောမှားယွင်းတဲ့စိတ်သဘောတစ်ခုကတော့အတ္တကြီးတဲ့စိတ်နေသဘောထားဖြစ်တယ်။ Narcissism လို့ခေါ်ရဲเนาะအင်္ဂလိပ်လို့ဆိုရင်เนาะအတ္တကြီးပြီးတော့ကိုယ်အတွက်ကိုပဲကြည့်တဲ့သဘောမျိုးဖြစ်တယ်အဲ့လိုမျိုးစိတ်သဘောမျိုးဟာကျမတို့ရှောင်ရမယ်စိတ်သဘောမျိုးဖြစ်တယ်လူဒီခက်ကြီးကနော်ကိုယ့်အတွက်ကိုကြည်ဖို့ရန်အတွက်ပို့ပြီးတိုက်တွန်းလာတဲ့ခက်ကြီးတစ်ခုဖြစ်ပါတယ်နော်ကျမသတိထားမိလားတော့မသိဘူးနော်ကျမတို့တော်တော်များများနော်ကျမတို့လူငယ်တွေပေါ့နော်ကျမတို့ကြည်တဲ့အခါမှာငါရဲ့ယူပါယုံပြည့်စုံဖို့ဆိုတာတွေနော်ငါအတွက်ဆိုတဲ့အရာတွေပို့များလာတယ်နော်ကျမတို့ဓာတ်ပုံရရင်တော့မှအခုဆိုခက်ဆို selfie ခက်ဖြစ်တယ်နော်ကိုပုံမဲကိုရိုက်ပြီးတင်တော့တယ်ဟလားအရင်တုန်းကဆိုရင်တော့အဖွဲလိုက်ဓာတ်ပုံရိုက်တာတို့နော်တငယ်ချင်းနဲ့အမှတ်တရဖြစ်အောင်ရိုက်ပြီးတင်တာတို့ဒါတို့ဓာတ်ပုံရိုက်တာအခုကတော့ကိုယ့်ရဲ့အလှပုံပဲရိုက်ပြီးတင်တော့အဲ့လိုပြောလို့နော် selfie ရိုက်တဲ့လူတွေပြောချင်တာမဟုတ်ပါဘူးဒါခက်ကိုကပြောင်းလဲလာတဲ့အရာကိုပြောပြချင်တာပါခက်ကိုကကိုယ့်အတွက်ကိုပို့ပြီးတော့အာယုံစိုက်ဖို့ရန်အတွက်တိုက်တွန်းခြင်းအားပေးခြင်းခံရတဲ့ခက်ကြီးဖြစ်လာတယ်လူတွေနဲ့စကားပြောကြည့်တဲ့အခါမှာဒီခက်ကလူငယ်တွေကပို့ပြီးတော့တကူကောင်းဆန်လာကြတယ်ဆိုပြီးတော့လူကြီးတွေကပြောလေရှိတယ်เนาะအဲ့တော့တကယ်ပဲလားဆိုတာကတော့ကျမတို့လည်းအရင်ခက်ကမနေခဲ့ဘူးတော့မသိဘူးလေเนาะဒါပေမဲ့တို့ရဲ့ပြောပုံအရာကတော့ခက်လူငယ်တွေကပို့ပြီးတော့ကိုယ့်အတွက်ကိုယ်ပဲကြည်လာကြတယ်လို့ပြောတယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ပါဘလို့ခင်မှာပဲသင်အသက်ရှင်ရှင်ကျမတို့အရေးကြီးတာကတော့ကျမတို့ဒီဖျားမနှစ်သက်တဲ့အတ္တကြီးတဲ့စိတ်နေသဘောထားကိုကျမတို့ရှောင်မှုရန်အတွက်လို့တယ်ဘာကြောင့်လဲဆိုတော့ယေရှုကိုယ်တိုင်ညီကြီးကိုလာတဲ့အခါမှာယေရှုသည်အတ္တကြီးတဲ့ပုံစံမျိုးနဲ့မလာခဲ့ဘူးယေရှုသည်ပြောခဲ့တဲ့လူသားဟာလောကသားတွေကိုစေစားဖို့ရန်အတွက်လာတာမဟုတ်ဘူးအစေခံဖို့ရန်အတွက်လာတယ်လို့ပြောတယ်သူညီကြီးကိုလာတဲ့အခါမှာလူတွေအတွက်အသေးခံဖို့ရန်လာတယ်လူတွေအတွက်အသက်ကိုပေးဖို့ရန်အတွက်လာတယ်ကယ်တင်ဖို့ရန်အတွက်လာတယ်လူမြောက်စေဖို့ရန်အတွက်လာတယ်ကျမ်းမာစေဖို့ရန်အတွက်လာတယ်အာမင်အဲ့တော့လူသားအမြေကြီးကိုလာတဲ့အခါမှာအတ္တကြီးစွာနဲ့လာခဲ့တာမဟုတ်ဘူးယေရှုကအမြေကြီးကိုလာတဲ့အခါမှာကျမတို့အတွက်ပေးဆက်ဖို့ရန်အတွက်လာခဲ့အဲ့ဒီအတွက်ကျမတို့ဒီယေရှုနောက်ကိုလိုက်တဲ့သူတွေကယေရှုနဲ့တူတဲ့သူတွေဖြစ်ဖို့လိုတယ်ကျမတို့ကတခါလေးကြံပြောတယ်မဟုတ်လားကိုယ့်ကိုခရစ်တော်ရဲ့နောက်လိုက်လို့ပြောတယ်တပည့်တော်လို့ပြောတယ်ကိုယ့်ရဲ့အသက်တာကိုဖခင်နဲ့တူတော်သူလို့ပြောတယ်ဒါဆိုရင်ကျမတို့ရဲ့အသက်တာရဲ့စိတ်နေသဘောတော့စစ်ဆေးဖို့ရန်အတွက်လိုအပ်တယ်ကျမတို့တကယ်ပဲဖခင်သခင်နဲ့တူတော်သူတွေလားကျမတို့တကယ်ပဲကိုယ့်ရဲ့အတ္တတွေကိုဖယ်ပြီးတော့သူတစ်ပါးအကျိုးအတွက်အသက်ရှင်နေသူတွေ
ဖြစ်ရလားကျမတို့စဉ်းစားစရာဖြစ်တယ်အာမင်ကျမတို့အဲနော်ဒီစိတ်နေသဘောထားဟာဘာကြောင့်မလို့ကျမဒီနေ့မှာနှုတ်ကပတ်တော်အနေနဲ့နော်အဲဘာကြောင့်မလို့တရားဟောချက်အနေနဲ့ဟောရသလဲဆိုရင်စံစာထဲမှာအကြိမ်ကြိမ်လဲယေရှုကရှောင်ဖို့ရန်အတွက်နော်ပြောခဲ့တယ်အဲ့လိုစိတ်နေသဘောထားမျိုးရှိတဲ့သူတွေကိုလဲယေရှုကိုယ်တိုင်ကရှောင်တယ်အဲ့လိုစိတ်နေသဘောထားမျိုးရှိတဲ့သူတွေကိုလဲယေရှုကဆုံးမတယ်ဆိုတာကျမအကြိမ်ကြိမ်မြင်တွေ့ရလို့ဖြစ်တယ်နောက်ပြီးတော့ကျမဗာမြင်ရတယ်ဆိုတော့ဒီစိတ်နေသဘောထားကကျမတို့မပြုတ်ပြင်ဘူးမကင်တွယ်ဘူးဒီတိုင်းပဲထားထားမယ်ကျမတို့တသက်မှာရှိနေတယ်ဆိုရင် तू ကဒီတိုင်းပျောက်ွယ်သွားမှာမဟုတ်ဘူးအတက်ကြီးတဲ့လူကပို့ပို့ပြီးအတက်ကြီးလာတယ်ပို့ပို့ပြီးကိုယ့်အတွက်ပဲတည်လာပြီးတော့ပြဿနာကပဝင်းခြင်းကလူတွေကိုပါဒုက္ခပေးလာတယ်အဲကြောင့်အတက်ကြီးတဲ့လူနာမှာဘယ်သူမှမနေခြင်းဘူးအတက်ကြီးတဲ့လူရဲ့ ministry မှာဘယ်သူမှမလုပ်ခြင်းဘူးအတကြီးတဲ့လူရဲ့မိသားစုဟာပျော်ရွှင်ခြင်းမခံစားရ။အဲကျမတို့ရဲ့အသက်တာကတကယ်မြေကြီးမှာနေပြီးတော့ကောင်းငင်ဘုံရဲ့ရတာကိုခံစားခြင်းနေဆိုရင်ကျမတို့အဲ့စိတ်နေသဘောထားမျိုးတွေမှာပိတ်မနိနော်ပိတ်မမိနေဖို့ရန်အတွက်ရှောင်ဖို့ရန်လိုတယ်။အဲ့ဒီထောင်ချောက်ထဲမှာပိတ်မမိသွားဖို့ရန်အတွက်ကျမတို့ဒီဘနှုတ်ကပတ်တော်အားဖြင့်ကိုယ့်ကိုယ်ဆင်ခြင်ဖို့လိုတယ်ဆူတောင်းဖို့ရန်တော့လိုအပ်တာဖြစ်တယ်ဘာလို့လဲဆိုတော့စိတ်နေသဘောထားတစ်ခုကကျမတို့ပိတ်မိသွားဖို့ဆိုတာကအချိန်ချင်းလှုပ်ရင်းလှုပ်ရင်းနဲ့နောက်မှမလှုပ်မနေနိုင်ဖြစ်သွားတဲ့အခြေအနေတိဖြစ်သွားတာနော်ဘယ်သူကမှစိတ်တကြရဲဆိုတော့တခါတည်းစိတ်တကြသွားတာမရှိဘူးဝန်းနေတဲ့ຢာတွေကိုနေရာပေးရင်ကနောက်ဆုံးစိတ်ကြယောဂရသွားတာဖြစ်တယ်အဲဒီလိုပဲနော်ကျမတို့အတ္တကြီးလာတယ်ဆိုတာလေကိုယ့်ရဲ့အပြုတ်အမူတွေအတွေးခေါ်တွေကိုတတိမထားဘဲနဲ့အချိန်ချင်းပြုတ်ရင်းနဲ့အတကြီးတဲ့လူတယောက်ကဲ့သို့ဖြစ်လာတယ်ကိုယ့်ရဲ့နာမည်ကိုနော်သူလူတွေကတွဲပြီးခေါ်တဲ့ခါမှလာသူလားအတကြီးတဲ့သူဆိုပြီးတော့လူတွေကတွဲပြီးတော့ခေါ်လာကြတာဖြစ်တယ်โอเคအဲ့တော့ကျမတို့အဲ့ဒီအခြေအနေတွေထိမရောက်သွားဖို့ရန်အတွက်ပြင်ဆင်ဖို့လိုတယ်နှုတ်ကပတ်တော်အပြင်ကိုယ့်ရဲ့အသက်တာကိုတည်ဆောက်ဖို့ရန်အတွက်လိုတယ်ယေရှုအလိုရှိတဲ့အသက်တာကဘယ်လိုအသက်တာမျိုးလဲဆိုတာကျမတို့သိဖို့ရန်အတွက်လိုတယ်အဲ့တော့ကျမဒီနေ့မှာအတကြီးတဲ့လူတွေကဘယ်လိုလက္ခဏာမျိုးရှိလဲဆိုတဲ့အရာကိုကျမပြောပြခြင်းနဲ့ပြီးတော့ကျမတို့အဲ့ထဲကနေဘယ်လိုလွတ်မြောက်နိုင်မလဲဆိုတဲ့အရာကိုကျမဆက်ပြီးတော့ပြောသွားမှာဖြစ်တယ်အဲ့ထက်ကြီးတဲ့လူတွေကဘယ်လိုလက္ခဏာမျိုးရှိသလဲဆိုလို့ရှိရင်သူတို့ရဲ့နော်အသက်တာကသူတို့ကဂယုဏကိုလိုချင်တဲ့သဘောရှိတယ်ဒါပေမဲ့ပြန်ပြီးတော့လူတွေဂယုဏမပြချင်ဒီအကြောင်းကိုယေရှုကနော်ကျမတို့ဗမာမြင်ရလဲဆိုမရှိမသေးခရစ်ဝင်ခန်းကြီး18အငယ်24 25မှာကျမတို့မြင်ရတယ်နော်ရှိမသေးခရစ်ဝင်ခန်းကြီး18မှာအငယ်24မှာလူတယောက်ကအကျွေးအခွက်တသိန်းအကျွေးတင်အဲ့ဒီသူရဲ့အကျွေးရှင်စီမှာအခွက်တသိန်းအကျွေးတင်တဲ့ခါမှာအကျွေးရှင်ကပြောတယ်နော်မင်းမဘာမှညနော်ပေးစရာမရှိဘူးဆိုရင်မင်းရဲ့တာသမီးတွေနော်မယားတာအဥ္စာရှိသမျှကိုရောင်းပြီးတော့ဆက်ပါဆိုပြီးတော့ပြောတယ်ဟမ်အဲ့တော့လေအကြီးကြီးတောင်းမှန်တယ်အကျွေးအခွက်တသိန်းဆိုတာနဲတာမှမဟုတ်တာโอเคအဲ့တော့ဒီလူကဘာမှလည်းပေးစရာမရှိဘူးအဲ့တော့ဘာလို့လဲဆိုတောင်းမှန်တဲ့အခါမှာအကျွေးရှင်ကသူ့ကိုအကျွေးလျှော့ပေးတယ်ရှော်ပေးလိုက်တယ်မပေးနဲ့တော့ဆိုပြီးသူ့ကိုလှုပ်ပေးတယ်အဲ့ဒီခါမှာ तू ကဘာလုပ်လဲဆိုတော့သူ့စီမှာလာပြီးချီးထားတဲ့လူတွေစီမှာလိုက်ပြီးတော့ तू ကပြန်ပြီးအကျွေးတောင်းတယ်သူ့စီမှာချီးထားတဲ့လူတွေကသူ့လောက်မများပါဘူးအခွက်တရာပဲချီးတာ तू ကအခွက်တသိန်းချီးတယ် तू ကသူ့စီမှာအကျွေးတင်တဲ့လူကအခွက်တရာပဲဒါပေမဲ့လေ तू ကအဲ့ဒီလူတွေမပေးမနေရဆိုပြီးတော့ပြောတယ်နောက်ပြီးတော့မပေးတဲ့လူတွေကို तू ကချုံနှောင်တယ်ဖန်းစီးတယ်ရိုက်နှက်တယ်ဆိုတဲ့အရာတွေလုပ်တယ်ဆိုတော့သူ့ရဲ့အကျွေးရှင်ကပြန်ကြားတယ်အဲ့လိုကြားတဲ့အခါမှာသူ့ကိုပြင်းစွာတရားစီရင်တယ်သူ့ကိုတော့ပြန်ပြီးတော့တရားစီရင်တယ်ဆိုတဲ့အရာမြင်ရတယ်အဲ့ဒါဘာအောင်မြင်ရလဲဆိုဒီလူဟာအတ္တကြီးတဲ့သူဖြစ်တယ်သူကသူကိုယ်တိုင်ကတော့ဂယုဏတော်ကိုလိုချင်တယ်ခွင့်လွှတ်ပေးပါဆိုတဲ့ရောက်လိုချင်တယ်ဒါပေမဲ့သူကိုယ်တိုင်ကတော့ပြန်ပြီးတော့သူများကိုခွင့်မလွှတ်ပေးโอเคအဲ့တော့အတ္တကြီးတဲ့သူတွေဟာအဲ့ဒီလိုလူတွေဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ကိုကတော့လိုချင်တယ်ဒါပေမဲ့သူများကိုမပေးချင်ကိုကတော့ခွင့်လွှတ်ခြင်းခံစားချင်တယ်ဒါပေမဲ့သူများကိုခွင့်မလွှတ်ချင်ကိုကတော့ကောင်းကြီးလိုချင်တယ်ဒါပေမဲ့သူများကောင်းကြီးရရင်တော့မနာလိုဖြစ်တယ်အဲ့ဒါကြီးတဲ့လူဟာအမြဲတမ်းမှကိုဖို့ပဲကိုတည်တယ်သူတို့အမြဲတမ်းမှသူတို့စဉ်းစားရတဲ့ပထမဦးဆုံးအရာကငါအတွက်ဆိုတဲ့အရာကဘာကြီးတစ်ခုလုံးကသူတို့အပေါ်မှာပဲတိဆောက်ထားတယ်လို့သူတို့ခံစားရတယ်ဒီကဘာကြီးတစ်ခုလုံးရဲ့ဘဝကသူတို့ဖြစ်နေရဲ့
အားလုံးကလည်းသူတို့ကိုပဲဘဟုအဖြစ်သတ်မှတ်ဖို့ရန်အတွက်ဆန္ဒရှိတယ်။ကျွန်내အရာတွေအားလုံးကပမွားလေးတွေတေးသေးလေးတွေအရေးမကြီးဘူး။ငါတို့ပဲအရေးကြီးဆုံး။ငါပဲကယူဆိုင်ပါ။ငါကိုပဲခွင့်လွှတ်ပါ။ငါကိုပဲပေးကြပါ။ဆိုတဲ့နှလုံးသားမျိုးရှိနေတဲ့သူတွေဖြစ်တယ်။မိတ်ဆွေသိလား။အဲ့ဒီအတွေးခေါ်ကတိတ်ကိုမှားတာဖြစ်ပါတယ်။ကျမတို့နော်အဲ့ဒီတွေးခေါ်ရှိနေသလားမရှိနေလားကိုယ့်ကိုစမ်းစစ်ဖို့လိုတယ်။ဒီကဘာမြေကြီးပေါ်မှာတင်တယောက်ပဲအရေးကြီးတာမဟုတ်ပါဘူးအရေးကြီးတဲ့လူတွေအများကြီးရှိရယ်အာမင်အကျိုးလေးဖခင်ကိုအသုံးပြုရခံကျင်တယ်ဒါပေမဲ့မိတ်ဆွေသိလားမိတ်ဆွေတယောက်တည်းပဲဖခင်သုံးမှာမဟုတ်ဖခင်တကယ်လူတွေအများကြီးကိုဖခင်သုံးမှာဖြစ်တယ်ဖခင်တကယ်လူတွေအများကြီးကိုလည်းဘိတ်သိမ့်အောင်မှာဖြစ်တယ်ဟာလေလုယာအဲ့တော့ကိုအတွက်ပဲကိုကြည့်ပြီးတော့သူများကိုစိတ်မဝင်စားတဲ့သူတွေဟာအတားကြီးတဲ့သူတွေဖြစ်တယ်အဲ့တော့ဒီလိုမျိုးလူမျိုးကျမတို့ကိုယေရှုကမဖြစ်စေချင်ဘူးအာမင်အဲ့တော့အဲ့ဒီသူတွေဟာကိုယ့်ကိုတော့သူများအစေခံတာလိုချင်တယ်ဒါပေမဲ့သူများကိုပြန်ပြီးအစေခံဖို့ကြတော့စိတ်ကူးမရှိဘူးကျမတို့မြင်ဘူးတယ်အချို့လူတွေကသူတို့ကိုလူတွေကဝိုင်းပြီးတော့ဂယုစိုက်တာဟဲ့လားအစေခံတာစကားပြောတာအရင်လိုချင်တယ်ကောင်းပါတယ်ဒါပေမဲ့ကိုယ်ကလေးကြတော့သူများပြန်ပြီးတော့လုဖို့ရန်အတွက်စဉ်းစားမရှိဘူးအရေးမကြီးဘူးသူတို့ကအဲ့လောက်အရေးမကြီးပါဘူးဆိုတော့နော်နှလုံးသားမျိုးဖြစ်တယ်။ဒါပေမဲ့မိတ်ဆွေသိလား။အစေခံခြင်းကတိတ်ကိုအရေးကြီးတယ်။ကျမတို့ကသူများကိုယ့်ကိုအစေခံတာပဲလိုချင်တယ်နော်။အမှုတော်ဆောင်တဲ့အခါမှာဘာလို့အမှုတော်ဆောင်လဲ။အာကျွန်တော်တို့ကြည့်တဲ့အခါမှာအမှုတော်ဆောင်ဆရာမတွေကလူတွေကဝိုင်းပြီးတော့အစေခံပေးကြ။အဲ့ဒါသဘောကျလို့အဲ့ဒါဆိုတော့မိတ်ဆွေသိအမှုတော်မဆောင်ဖို့ရန်အတွက်ကျမအခုကတည်းကနေကြိုးပြီးပြောချင်တယ်။ဘာလို့လဲဆိုတော့အမှုတော်ဆောင်နေဆိုသူများကိုခိုင်းဖို့ရန်အတွက်အမှုတော်ဆောင်လုပ်ရတာမဟုတ်ဘူး။သူများကိုအစေခံဖို့ရန်အတွက်အမှုတော်ဆောင်လုပ်ရတာဖြစ်တယ်။အာမင်အဲ့တင်ကနော်ဟာအမှုတော်ဆောင်ဆရာမတွေကိုလူတွေကဟာပတ်စံအိတ်လေးကင်ပေးနော်စာအုပ်တွေကင်ပေးတင်အဲ့ဒါကိုကြည့်ပြီးတော့ဟာငါအမှုတော်ဆောင်ဖြစ်နေတော့ငါ့လူတွေအားလုံးဝိုင်းပြီးအစီခံပါပဲလို့တင်ထင်းရင်မားသွားလိမ့်မယ်ဒါခဏလေးပဲသူတို့ကကင်ပေးတာဖြစ်တယ်တနေ့လုံးကကိုကင်ရမှာဖြစ်တယ်ပြီးတော့သင်အဲ့ဒီအချိန်မကတဲ့နောက်ထပ်အချိန်ပေါင်းများစွာမှာလူတွေအတွက်သင်အစီခံရမှာဖြစ်တယ်တခါတည်းမှာသင်အရေးပြတဲ့အချိန်ရှိမယ်တခါတည်းမှာလူတွေမမြင်တဲ့နေရာမှာသင်စေခံရတဲ့အရာတွေရှိလိမ့်မယ်အဲ့ဒါတွေကိုကြိုတင်ထဲမတွက်ထားဘဲနဲ့အမှုတော်ဆောင်ဖြစ်ခြင်းနဲ့ဆိုတော့ကျွန်မသင်ပါတယ်သင်တကယ်အမှုတော်ဘလို့မျိုးကသာတကယ်အမှုတော်ဆောင်မင်းသင်သိရင်သင်အမှုတော်ဆောင်ဖြစ်ခြင်းတော့မှာမဟုတ်ဘူး။ဘာကြောင့်လဲဆိုအမှုတော်ဆောင်ခြင်းဆိုတာအစေခံခြင်းဖြစ်တယ်။တခါလူငယ်တယောက်ကျွန်မကိုလာပြောတယ်။ဆရာမရဲ့ကျွန်မလည်းဖျားသုံးတော့အရန်ခံခြင်းနဲ့ဟာကျမတို့ကြည့်ရခါမှာ तू ကလုံးဝတကယ် serious ဖြစ်တဲ့ပုံပဲတကယ်ကိုအမှုတော်ဆောင်ဖြစ်ခြင်းတဲ့ပုံမှာ तू မှာအပြည့်ရှိတယ်။ဒါပေမဲ့တရက်လေးကြာရောကျမတို့ဆူတောင်းတဲ့အခါမှာတခါတရက်မှာကျမတို့ကဆူတောင်းစည်းဝေးတွေဆိုအပြည့်မှာဖနှက်ချွတ်ရ။ဖနှက်တွေချွတ်ထားတဲ့အခါမှာဖနှက်တွေကပုံထားရ။အဲ့မှာဖနှက်လေးသွားစီလိုက်နော်လို့ तू ပြောတာ။အဲ့ဒီနေ့ကနေနောက်နေ့ကျတော့မပေါ်လာတော့ဘူးဖြစ်တယ်။နော်အော်တော်သေးတာပေါ့အမှုတော်ဆောင်ဖြစ်ခြင်းလို့ဖနှက်စီခိုင်းတာတော့မစီနိုင်ဘူးဖြစ်တယ်နော်သူတို့စိတ်ထဲမှာဒီအလုတ်ကအရန်ကိုနှိမ့်ကြတဲ့အလုတ်လို့ထင်လာတော့မသိဒါပေမဲ့မိတ်ဆွေသိလားကျမတို့ရဲ့အသက်တာမှာဖခင်သခင်ရဲ့နောက်ကိုလိုက်တဲ့အခါယေရှုခရစ်တော်ရဲ့အသက်တာအဲ့ဒီလိုမျိုးဖြစ်တယ်ယေရှုဟာစေစားဖို့ရန်တွက်လာတာမဟုတ်ဘူးအစေခံဖို့ရန်တွက်လာတယ်ကျမတို့အသက်တာဟာကိုအတွက်ပဲရဖို့ပဲစဉ်းစားပြီးတော့ပြန်ပေးဖို့ရန်အတွက်မစဉ်းစားသေးဘူးဆိုကျမတို့ဒါဟာအတ္တကြီးတဲ့စိတ်နေသဘောထားမျိုးတွေမှာပဲကျမတို့ရှိနေသေးတယ်။အစီခံပါ။ဇီခံကြီးအရင်အရေးကြီးရဲ့။အချို့တော့ကျမတို့လူငယ်တွေကကျမတို့ကြည့်တဲ့အခါမှာဟာသူဆရာမဆရာတို့ကအင်ဂျီဝတ်စားကောင်းကောင်းလေးတွေဝတ်ပြီးတော့တရားဟောတယ်။ငါတို့လည်းလို့ဖြစ်ချင်လိုက်တာ။ဒါပေမဲ့မိတ်ဆွေကျမပြောချင်တယ်ကျမတို့ရဲ့တသက်တာတရားဟောယုံမယ်မဟုတ်ကျမတို့ခေါ်တဲ့တရားတွေကိုကျမတို့ကိုယ်တိုင်အသက်ရှင်ရတာဖြစ်တယ်အမှုတော်ဆောင်နေဆိုတာစကားပြောတဲ့အလုပ်ပဲလုပ်ရတာမဟုတ်ဘူးအဲ့ဒီပြောတဲ့စကားတွေတိုင်းနောက်ွယ်မှာအသက်ရှင်ရတယ်အစီခံရတာဖြစ်တယ်ကျမတို့အမှုတော်ဆောက်ဆောင်တဲ့အချိန်မှာဆိုရင်ကျမတို့ကျန်းစာကြောင်းကကျမတို့ကိုအစီခံခြင်းနဲ့ပတ်သက်ပြီးတော့သင်တယ်ဘာသင်လဲဆိုနေ့တိုင်းမှာကျမတို့အိမ်သာစေးရတယ်အဲ့ဒီဖျားเจ้าမှာကအိမ်သားလည်းအရင်များတယ်။များတဲ့အိမ်သားတွေမှာမှသူကအိမ်သားတစ်ခုဆိုလဲအထက်ထဲမှာအိမ်သားအလုံး10လုံးလောက်ပြန်ရှိရဖြစ်တယ်။အိမ်သားတစ်ခုထဲမှာနောက်ထပ်အိမ်သားအလုံး10လုံးလောက်ပြန်ရှိ။အဲ့တော့စေးတဲ့အခါမှာလေသူတို့ဒီเจ้าမှာဆရာမတွေက
အဆင့်ဆင့်သင်ပေးတယ်ပထမအဆင့်ကဘာနဲ့ဆေးရဒုတိယအဆင့်ဘလို့ဆေးရတတိယအဆင့်ဘလို့ဆေးရစသဖြင့်တော့သူတို့ကဆေးတဲ့ပုံကိုလည်းအတိအကျသင်ပေးတယ်အဲ့ဒီပုံစံတိုင်းဆေးရမယ်လို့ပြောတာဟာတကယ်တော့နော်သူတို့လည်းကြည်တာမဟုတ်ဘူးပြီးတော့ဒီအင်းသားပြောမယ်ဆိုရင်လေနော်အဲ့လောက်ကြီးဆေးစရာမလိုဘူးတန့်ပြီးသားအဲ့တော့အထက်အထက်နေ့တိုင်းဆေးခိုင်းတာဖြစ်တယ်တကယ်တော့သူတို့လည်းမတွေ့ပါဘူးကျမတို့ဖြစ်တယ်လို့ဆေးလိုက်ရင်လည်းရတယ်ဒါပေမဲ့ဘာကြုံမှားထားလဲဆိုတော့မင်းတို့ဒီအင်သာစေးတာတော့မှအကောင်းဆုံးမစေးနိုင်ဘူးဆိုရင်ဖရားရဲ့အမှုတော်ထဲမှာအကောင်းဆုံးအစီခံနိုင်ဖို့ဆိုတာမဖြစ်နိုင်ဒီအင်သာစေးတာတော့မှနာခံခြင်းနဲ့မစေးဘူးငါတို့ပြရတဲ့အဆင့်ဆင့်တိုင်းမစေးဘူးဆိုရင်တကယ်ဖရားတော့လုပ်တဲ့အခါမှာမင်းနာခံခြင်းနဲ့လုပ်မယ်ဆိုတာမဖြစ်နိုင်မိတ်ဆွေသိလားဖရားကကျမတို့ကိုအဲ့ဒီလိုစစ်တာဖြစ်တယ်ကျမတို့ကဖရားကတော့ကြီးကြီးမားမားတွေလုပ်မယ်လို့ပြောတယ်ဒါဆိုဖရားကပြောတယ်တေးသေးလေးတွေမှာစပြီးသစ္စာရှိပါအာမင်ဖျားတဲ့ကင်ကျမတို့ပြောတယ်ကိုရောအတွက်ကျွန်တော်ကျမအများကြီးလှုပ်ချင်တယ်ဖျားပြောတယ်ငါလူတွေကိုလှုပ်ပေးပါအစီခံပါကျမတို့ဘယ်လူတွေကအစီခံတဲ့အရာကိုကျမတို့မျှော်လင့်ရမှာမဟုတ်ဘူးလူတွေကိုကျမတို့အစီခံမှာဖြစ်တယ်ဒါကြောင့်မလို့ကျမအားပေးခြင်းနဲ့ဒီခေတ်လူငယ်တွေဖျားသခင်အတွက်ကျမတို့အသက်ရှင်တဲ့အခါမှာရဖို့အတွက်ပဲမစင်စားပါနဲ့ပေးဖို့ရန်အတွက်စင်စားပါဘလို့ငါစီခံရမလဲဘလို့အနစ်နာခံရမလဲဘလို့ဖိုးခပေးရမလဲအဲ့ဒါတွေကိုစင်စားပါငါဘလို့နာမည်ကြီးနိုင်မလဲငါ့ကိုလူတွေများဘလို့ချီးမြှောက်လာကြမလဲအဲ့ဒါတွေကိုမရှာစေခြင်းမူဖြစ်တယ်အဲ့ဒီနှလုံးသားကမာယွင့်တဲ့နှလုံးသားဖြစ်တယ်ဖခင်သခင်ရဲ့နိုင်ငံတော်ထဲမှာယေရှုရဲ့အလုပ်လုပ်ပုံကအဲ့လိုမဟုတ်ယေရှုကလူတွေချီးမွမ်းခြင်းကိုရှာဖို့ရန်အတွက်မြေကြီးကိုလာခဲ့တာမဟုတ်ဘူး။ယေရှုလူတွေကိုကောင်းကြီးပေးဖို့ရန်အတွက်လာခဲ့တာဖြစ်တယ်။ကျမတို့ရဲ့အသက်ရှင်ခြင်းကလူတွေအတွက်ကောင်းကြီးဖြစ်ဖို့ရန်ဖြစ်ရမယ်။အာမင်။ဟာလေလုယာ။အဲကျမတို့မရှိမှာကုခွင့်ခန်းကြီးတစ်စဲအငယ်54မှာယေရှုကတော့ကြောင့်ပြောတယ်။သင်တို့တွင်အကဲအမှုပြုလို့သောသူသည်သင်တို့အစေခံဖြစ်ရမည်။သင်တို့တွင်အထွတ်အမြတ်လုပ်ခြင်းသောသူသည်လည်းအလုံးစုံတို့၏စေခိုင်းရာကျွံဖြစ်ရမည်။အာမင်။အဲ့တော့သင်တကယ်ပဲကောင်းဆောင်ဖြစ်ခြင်းလေဆိုရင်အစေခံဖြစ်ရမယ်။ကောင်းဆောင်ဆိုတာဒီအမြဲတမ်းမှာအစေခံသောသူတွေဖြစ်တယ်။အာမင်။သူများအတွက်ပေးဆက်သောသူတွေ။အကိုအတွက်ပဲမကြည့်ပါနဲ့။အတားကြီးတဲ့သူတွေကအမြဲတမ်းကိုယ့်အတွက်ပဲစဉ်းစားတယ်။သူများအတွက်စဉ်းစားရမယ်။အချို့လူငယ်တွေယူပါယုံတွေအများကြီးရှိကြတယ်။အာကျမတို့အမှုတော်တွေထဲမှာပါဝင်လာတဲ့အခါမှာပြောရဲအာကျွန်တော်ရဲ့ယူပါယုံကဒါကျမရဲ့ယူပါယုံကဒါကောင်းပါတယ်တက်မှာယူပါယုံရှိတာကောင်းပါတယ်ဒါပေမဲ့တခါတည်းရမှာချို့လူတွေကကိုယ့်ရဲ့ယူပါယုံကပဲအရေးကြီးဆုံးလို့မြင်ပြီးတော့ကြံတဲ့အရာဘာတစ်ခုကိုမှထည့်သွင်းစဉ်းစားမှုမရှိတော့တာဝမ်းနည်းစရာကောင်းတယ်ကျွန်တော်ယူပါယုံပြည့်စုံဖို့ပဲကျွန်တော်လုပ်မယ်အတင်းတော့ယူပါယုံပြည့်စုံဖို့ကျွန်တော်မစဉ်းစားဘေးကလူရဲ့ယူပါယုံတွေမစင်စားပေးဘူးအဲ့လိုတော့ကျမတို့သွားလို့မရ 100% ဒီလူတယောက်ရဲ့ဘဝမှာတင်းရဲ့ယူပါယုံကပဲတရားရာခိုင်နှုန်းကြီးတော့ဖြစ်နေလို့မရအဲ့ဆိုတော့တင်းအတ္တကြီးတဲ့လူဖြစ်သွားပြီတင်းဘဝအတ္တကြောင့်မှာ 100% ကတင်းရဲ့ဘဝဖြစ်တယ်ဆိုရင်ဟုတ်တယ်တင်းရဲ့ယူပါယုံတွေတင်း50ရာခိုင်နှုန်းဖြစ်ရင်ဖြစ်မယ်80ရာခိုင်နှုန်းဖြစ်ရင်ဖြစ်မယ်တင်းပေးဆက်ရမယ့်အရာတွေရှိကောင်းရှိမယ်ဒါပေမဲ့ကျန်တဲ့အချို့သော percentage တွေဟာကျမတို့တို့ဖျားတဲ့ကင်ပေးနာမှာရှိတဲ့လူတွေအတွက်အစီခံဖို့ရန်အတွက်လည်းလိုအပ်သေးတယ်မိတ်ဆွေကျမပြောပြမယ်တင်ဟာသူများရဲ့ယူပါယုံကိုစိတ်မဝင်စားဘူးအသင်းတော်ရဲ့ယူပါယုံကိုစိတ်မဝင်စားဘူးကိုယ့်ရဲ့ယူပါယုံကိုပဲကိုတည်တယ်အဲ့ဒီဟာပြည့်စုံဖို့ပဲစဉ်းစားတယ်ကဲမကောင်းတာမဟုတ်ဘူးနော်ယူပါယုံရှိတာကောင်းတယ်အချို့ယူပါယုံတွေဖျားအတွက်ဆိုရယ်ယူပါယုံနေတောင်ဖြစ်နိုင်တယ်ဒါပေမဲ့တင်ဟာကိုတို့ပဲကိုတိပြီသူများရဲ့ယူပါယုံဆိုတာမသိဘူးအသင်းတော်ယူပါယုံဆိုတာမသိဘူးဆိုရင်တော့သင်ဟာအတ္တကြီးတဲ့သူဖြစ်တယ်သင်ရဲ့ယူပါယုံဘုရားကောင်းကြီးပေးလို့မရယောသတ်ဟာဘာကြောင့်ဘုရားကသူ့ရဲ့ယူပါယုံပြည့်ပြည့်စုံရတဲ့ခွင့်ပေးလာလို့ဆိုသူကသူများရဲ့ယူပါယုံတွေကိုအမြဲတမ်းအစေခံလို့ပေါ်ဒီပါရင်ရောက်တဲ့ပေါ်ဒီပါကိုသူအကောင်းဆုံးစေခံတယ်ထောင်မှုစီကိုရောက်တယ်ထောင်မှုစီမှာသူအကောင်းဆုံးအစီခံသူများရဲ့ယူပါယုံဝတ်တဲ့အစီခံပေးတဲ့ယူပါယုံကိုလည်းအစီခံတဲ့သူတွေပေါ်လာလိမ့်မယ်အာမင်အာမင်အဲ့တော့မိငါအတွက်ငါအတွက်ငါအတွက်ဆိုတာကြီးပဲမစင်စားနဲ့တရားရခိုင်လုံးကကိုဘဝအရာအားလုံးကကိုအတွက်ဆိုတာမျိုးကြီးပဲမလုံနဲ့အဲ့လိုလူတွေကဖျားကောင်းကြီးပေးလို့မရဘူးဖြစ်တယ်အာမင်သူများအတွက်လည်းကြည့်ရမယ်ပြောပါအောင်ကျမနဲ့အတူသူများအတွက်လည်းကြည့်ရမယ်သူများအစေခံရမယ်အာမင်သူများရဲ့ယူပါယုံတွေကိုလည်းထ
ထိတ်သွင်းစဉ်းစားပေးရမယ်အစီခံပေးရမှာဖြစ်တယ်ဟာလေလုယာဒုတိယအနေနဲ့ကျွန်တော်တို့တော့ဒီအထကြီးတဲ့သူတွေရဲ့လက္ခဏာတဲ့တစ်ခုကဘာလဲဆိုတော့သူတို့ကိုလူတွေချီးမြှောက်တာအရန်လိုချင်တာတော်တော်လေးတော်တော်များများသောအထကြီးတဲ့သူတွေရဲ့အသက်တာတွေမှာဘာရှိလဲဆိုလူချီးမွမ်းတာကိုကြိုက်တဲ့သဘောရှိတယ်။တမန်တော်ဝိတုခန်းကြီးစနစ်အငယ်27 23မှာဟေရုမင်းရဲ့အကြောင်းမြင်ရတယ်။ဟေရုမင်းကတော့သူတရက်မှသူ့ကိုမင်းမြောက်တစားတွေသူဝစ်ပြီးတော့မြို့မှာလှည့်လေတယ်။အဲ့လိုမျိုးသူလှည့်လေတဲ့အခါမှာလူတွေကဘယ်လိုပြောလဲဆိုတော့ဒီလူအားတဲ့လူမဟုတ်ဘူးတဲ့ဖျားဖြစ်တယ်။အားလုံးကဝိုင်းပြီးသူ့ကိုချီးမွမ်းကြ။အဲ့လိုချီးမွမ်းတဲ့အခါမှာသူကလည်းအဲ့ဒီချီးမွမ်းခြင်းကိုကြိုက်တယ်။လိုချင်တယ်။နှစ်သက်တယ်။အဲ့လိုဖြစ်တဲ့အချိန်မှာချက်ချင်းပဲဖျားသခင်ထမ်းနေတန်ခတ်တဲ့အရာရောက်လာတယ်။ကောင်းကင်တမန်တန်ခတ်ပြီးတော့ကိုယ်အတွင်းမှာပိုးမွှားတွေကြိုက်ပြီးတော့တေသွားတယ်။ခဏလေးချင်းတွင်းမှာကိုချီးမြှောက်တဲ့လူကိုဖခင်အမြဲတမ်းမှနှိမ်ချတယ်။ကျမတို့သတိထားဖို့ဖြစ်တယ်။ကျမတို့တစ်ခါလေးမှကိုယ်လူတွေမမြင်မြင်လာမှနော်မမြင်မြင်လာအောင်အရန်လှုပ်တယ်။မမြင်တော့မှအရန်ကိုစိုးရိမ်ပေးတယ်။ဟာငါ့ကိုမမြင်ဘယ်လိုလုပ်မလဲ။ကျမပြောမယ်အဲ့ဒါကျမတို့စိုးရိမ်ရမယ့်အရာမဟုတ်ဘူး။ဖခင်သခင်ကတစ်ပေးငါ6မှာပြောတယ်ကာလအချိန်တန်ရင်ဖျားခင်ဒီတင်းတို့ကိုမြောက်တော်မူမိကြောင်းတကိုးကြီးသောလက်တော်အောင်းနဲ့ကိုနှိမ်ချကြလို့အာမင်အချိန်တန်ရင်ဖျားချီးမြောက်မယ်ပြောပါအချိန်တန်ရင်ဖျားချီးမြောက်မယ်အချိန်မတန်ရင်တော့ဖျားချီးမြောက်မှာမဟုတ်ဘူးအကျွာငါ့ကိုဖျားဘာလို့မချီးမြောက်သေးရလဲအချိန်မကြသေးလို့စောက်မှာအချိန်မကျသေးဘဲနဲ့လူချီးမြောက်တော့သွားရှာရင်တော့ဟေရုလိုဖြစ်လိမ့်မယ်ချီးမြောက်ခြင်းတော့ခံရတယ်ခဏပဲတည်သွားတယ်မနေ့ကလိုဖြစ်ခြင်းလဲမဖြစ်ခြင်းဘူးလို့တော့ကျမတို့ယုံကြည်ရဲ့အချိန်တန်မှတီးတဲ့အတီးကစားကောင်းတယ်အချိန်မတန်မဲနဲ့ဖြစ်လာတဲ့အရာတွေကိုကျမတို့မလိုချင်ရဘူးဖြစ်တယ်ကျမပြောမယ်တင့်အချိန်ကျသွားရင်လေဘာမှတင်စိတ်ပူစရာမလိုဖယားသခင်အလိုလိုတဲ့ခါအယံမြန်တယ်ဟာလေလုယာအာမင်အဲ့ဒါမှကျမတို့အရေးကြီးတာကကိုချီးမြှောက်ဖို့ရံတော့မရှာရကိုလူတွေချီးမြှောက်ခြင်းကိုရှာရမှာမဟုတ်အဲ့ဒါကျမတို့ရဲ့အုံနောက်ထဲမှာကျမတို့ထည့်ရမယ့်အရာမဟုတ်ဖယားချီးမြှောက်တာကိုပဲလိုချင်တဲ့စိတ်နဲ့သွားပါကျမရဲ့ဆူတောင်းကအဲ့ဒါဖြစ်တယ်ကိုရောကျမလူတွေချီးမြှောက်တဲ့အရာတွေမှာဘယ်တော့မှမตายရမိပါစေနဲ့ပြီးတော့ကိုရောကျမကိုရောမပေးတဲ့ချီးမြှောက်ခြင်းကိုလည်းကျမမလိုချင်ဘူး။ကိုရောပေးတဲ့ချီးမြှောက်ခြင်းကိုပဲလိုချင်တယ်။လူတွေချီးမြှောက်တယ်ဒါမှမိတ်ဆွေသိလား။လူရဲ့ချီးမြှောက်ခြင်းကခဏပဲ။စကားပုံတစ်ခုတောင်ရှိသေးတယ်။ကဲရဲ့ခုနှစ်ရက်ချီးမွမ်းခုနှစ်ရက်ခဏလေးပဲ။ခုနှစ်ရက်ပြည့်ရင်သင်ကြကြမချီးမွမ်းနိုင်ဘူးဘသူမှ။တစ်သလုံးလေးလူတွေကသင်ကြောင်းမပြောနေနိုင်မှာမဟုတ်ဘူး။ဒါပေမဲ့ဖျားချီးမြှောက်ရင်တော့ဖခင်ကသာဝရချီးမြှောက်တဲ့ဖခင်ဖြစ်တယ်။ hallelujah အာမင်ဖခင်ချီးမြှောက်တဲ့အချိန်ဒီဆောက်မှာအဲ့ဒီအတွက်ကိုယ့်ရဲ့အသက်တာကိုဖခင်ရှိမှပြင်ဆင်မှာလူတွေအတွက်အလုပ်တာမဖြစ်စေနဲ့ဖခင်ခိုင်းလို့လုပ်ပါဖခင်ခိုင်းလို့လုပ်ရင်ဖခင်အချိန်ရောက်ဖခင်ချီးမြှောက်လာလိမ့်မယ် hallelujah အာမင်အမေတို့ကျွန်တော်တို့စံစာထဲမှာအတ္တကြီးတဲ့လူတယောက်ကြောင့်ကျွန်တော်တို့မြင်ရတယ်သူကရှောလူဖြစ်တယ်ရှောလူရှင်ဘုရင်ကသူဟာပြောရမယ်ဆိုဖခင်သူရှင်ဘင်းနေရာမှာထားထားပြီးပြီဒါမဲ့လေ तू ကအမြဲတမ်းသူ့အတွက် तू ပဲကြည့်ရအထင်းမှာ तू ကကိုစိတ်ချမှုဘယ်တော့မှမရှိဘူးသူ့နေရာကို तू များလူယူသွားမှာအရန်စိုးရိမ်နေတဲ့သဘောရှိတယ်တကယ်မှာသူတို့တိုင်းပြည်မှာဂေါလိယက်ဆိုတဲ့ရန်သူစိန်ခေါ်လာတဲ့အဲ့ဒီခါမှာဒါဝိတ်ဆိုတဲ့လူငယ်လေးကအဲ့ဒီဂေါလိယက်ကိုနိုင်လိုက်တယ်နိုင်ယူသွားနိုင်တဲ့ခါမှာတမျိုးလုံးကလူတွေကပြောတယ်ရှောလူအထောင်ထောင်ဒါဝိတ်အတောင်တောင်ဆိုပြီးတော့ချီးမွမ်းကြတယ်အဲ့မှာရှိုးလို့ကဘာလို့လဲဆိုတော့သွားပြီးတော့လူတွေရဲ့ချီးမြှောက်ခြင်းကိုသူသွားရှာတယ်။ငါ့ကိုကြတော့လူတွေကအထောင်ထောင်ပဲပေးတယ်။ဒါဝိတ်ကိုကြတော့အတောင်တောင်ပေးတယ်။ဘာလဲ?လူရဲ့ချီးမွမ်းခြင်းကိုသွားရှာတာ။မရှာနဲ့ပြောပါအောင်လူရဲ့ချီးမွမ်းခြင်းကိုလိုက်မရှာနဲ့။လိုက်မရှာနဲ့သွားပြီးတော့စိတ်မဝင်စားနဲ့။အဲ့မှာရှိုးလို့ကသွားပြီးတော့စိတ်ဝင်စားတဲ့အခါပြဿနာတက်တော့တာပဲဖြစ်တယ်။အဲ့မှာစပြီးတော့သူဒါဝိတ်ကိုမုန်းတယ်ဒါဝိတ်ကိုလိုက်တပ်ဖို့ရန်အတွက်အမြဲတမ်းသူစ조사တော့တယ်ဒါဝိတ်နောက်ကိုပဲသူကစိတ်ကအမြဲတမ်းမနော်တပ်ဖို့ရန်အတွက်ပဲစိတ်ဝင်စားတဲ့လူတစ်ယောက်ဖြစ်လာတယ်အတ္တကြီးရအဲ့ဒါကြီးခြင်းလက္ခဏာပါမှာလဲချီးမြှောက်ခံချင်တာ
ချီးမြှောက်ခံကြတာအဲ့တော့လူတွေဟာတင့်ကိုချီးမြှောက်တည်ဖြစ်စီမချီးမြှောက်တည်ဖြစ်စီဘုရားသခင်ချီးမြှောက်လာပြီဟေးဆိုရင်တော့ဘယ်သူမှစီတားလို့မရအောင်ဖြစ်တယ်ဒါဝိတ်ကိုပဲကြည့်ပါ तू လူတွေချီးမြှောက်ခြင်းကိုရှာပြီးတော့ဂေါလိယက်ကိုတော့တတ်ခေတာမဟုတ်ဘုရားရဲ့မျက်နှာကိုရှာပြီးတော့တွားခေတာဖြစ်တယ် तू မသိထားဘူး तू အလောက်ရှိချီးမွမ်းလာလိမ့်မယ်လို့လည်း तू မသိထားဒါပေမဲ့ဖះကိုပဲသင်ရှာတယ်ဖះခိုင်းအောင်လုပ်တယ်နာခံခြင်းနဲ့သက်ရှင်တယ်ဖះစကားနဲ့တွားလာတယ်အမြဲတမ်းကိုကြိုးကိုမကြည့်ပဲနဲ့ဖះရဲ့နိုင်ငံတော်နဲ့ဖះလူတွေရဲ့အကျိုးကိုကြည့်ပြီးတဲ့အသက်ရှင်နေဆိုရင်တကယ်တော့ဒါဝိဒ်ကဂေါလိယက်နဲ့တွားချရတယ်ဆိုတော့သူ့ရဲ့အကျိုးအတွက်မဟုတ်သူအသေးအောင်တိတ်သွားနိုင်တယ်နော်ဂေါလိယက်တခါလေသူ့နင်းသွားလို့ရတယ် तू ကဂေါလိယက်ရှိမှတိတ်သေးလေးတကယ်တော့ तू အကျိုးအများကြီးရုပ်ဖို့ရန်အတွက်ရှိရဲ့ဒါပေမဲ့ तू အကျိုးအတွက် तू လောက်တာမဟုတ်ပဲဖះနဲ့ဖះနာမအတွက် तू မတရက်တဲ့အခါမှာဖះရဲ့ချီးမြှောက်ခြင်းရလာအဲ့တော့သင်ကိုဖះချီးမြှောက်ခြင်းဘယ်သူမှတားလို့မရပြောပါဦးငါ့ကိုဖះချီးမြှောက်မဲ့အခါမှာဘယ်သူမှစီတားလို့မရဟာလေလုယာအာမင်အဲ့တော့ကျွန်တော်တို့ဒီအဲ့ဒီအကြဆိုတဲ့ကိုယ့်ရဲ့ကိုချီးမြှောက်ခြင်းနဲ့စိတ်နေသဘောထားကိုကျွန်တော်တို့ဖယ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ hallelujah ပြောပါအောင်ဖခင်ပြောတာကိုပဲငါလုပ်နေမယ်။ဖခင်ချင်းမြောက်တဲ့အချိန်ကိုငါစောင့်မယ်။ကာလအချိန်တန်ရင်ဖခင်ကတကိုးကြီးတဲ့လက်တော်နဲ့တင့်ကိုချင်းမြောက်မှာဖြစ်တယ်။ဒါပေမဲ့အဲ့ဒီအချိန်မရောက်ခင်တည်းဘာလို့ရမယ်လဲ။ရှင်ပေထရုကပြောတယ်တကိုးကြီးသောလက်တော်အောင်းတိုင်းကိုနှိမ်ချကြလို့အကိုကိုကိုဘာလုပ်နေရမလဲအဲ့ဒီကာလမှာနှိမ်ချနေရမယ်။ငါဘယ်သူလဲကွာဆိုတာမျိုးပြောမှာမဟုတ်နှိမ်ချပြီးတော့သွားရမယ်အဲ့ဒီချိန်မှာအာမင်နံပါတ်3အနေနဲ့အတတ်ကြီးတဲ့လူတွေရဲ့လက္ခဏာထဲမှာလက္ခဏာတစ်ခုကတော့ဗာလေးဆိုရင်သူတို့ကလူတွေကိုအစီခံဖို့ထက်လူတွေကိုအသုံးချဖို့ရအများထဲမှာစဉ်းစားတယ်ကျွန်မဒါနဲ့ပတ်သက်ပြီးတော့နော်ကျွန်မလေ့လာကြည့်တဲ့အခါမှာလူအချို့တွေရဲ့အသက်တာမှာအဲ့လိုမျိုးရှိရယ်သူတို့ကလူတွေကိုတံပိုးထားရမယ်လို့မထင်မင်းနဲ့လူတွေကသူတို့အတွက်ငါ့ကိုလှုပ်ပေးဖို့ငါ့ရဲ့အလိုပြည့်စုံဖို့ငါကြိုက်တာဖြစ်လာပြောဖို့စသဖြင့်ဒီအရာအတွက်ပဲလူကိုမြင်နေတဲ့သဘောမျိုးရှိတယ်ဆိုတာတွေ့ရတယ်။မိတ်ဆွေတင်လူတွေကိုဘလို့မြင်နေလဲ။လူတွေအမြဲတမ်းတင်အတွက်လိုပဲမြင်နေလား။အမို့လူတိုင်းဟာဖရာသခင်အတွက်ဖြစ်တယ်ဖရာခေါ်ထားတဲ့အရာရှိတယ်ဖရားခင်သူတို့ခေါ်တာတဲ့အရာပြည့်စုံမှုရန်အတွက်ကျမတို့ဒီပူပေါင်းပြီးတော့အစေခံဖို့လိုအပ်တယ်ဆိုတာမျိုးရှိသလားစဉ်းစားစရာဖြစ်တယ်အဲ့တော့အတကြီးတဲ့လူတွေကအများထဲမှာသူတို့အနာကလူတွေကိုဘာလို့ဖို့ကြိုးစားလဲဆိုထိန်းချုပ်ဖို့ရန်အတွက်ကြိုးစားတယ်သူတို့အလိုတိုင်းဖြစ်လာဖို့ရန်အတွက်ဘေးကလူတွေကိုအသုံးချဖို့ရန်သူတို့ကဝင်မလေးဘူးဖြစ်တယ်ရှိုးလူကဒါဝိတ်ကိုမုန်းတဲ့အတွက်သူကသူ့ရဲ့အမုန်းကိုသူ့သားသမီးတွေကိုပါခံစားစေခြင်းနဲ့အဲလိုဆိုပါယောနသန်ကိုလည်းဒါဝိတ်ကိုမုန်းစေခြင်းနဲ့သူ့သမီးမိခါလာကိုဒါဝိတ်ရဲ့မိန်းမသူ့ကိုလည်းဒါဝိတ်ကိုမုန်းစေခြင်းနဲ့ပြောမယ်ဆိုသူဟာသူ့ရဲ့အမုန်းကိုသူ့မာရီမရက်လိုက်ဘူးသူကသူ့ရဲ့မိသားစုဝင်တွေကိုပါအတူတူခံစားစေခြင်းလားအဲအတကြီးတဲ့လူတွေရဲ့လုပ်ရဖြစ်တယ်ကျွန်မမြင်ဘူးတယ်အချို့သောလူတွေကအရင်အတကြီးရဲ့ငါမုန်းတဲ့အတွက်မင်းတို့အားလုံးလည်းအဲ့ဒီလူနဲ့စကားမပြောရအောင်အဲ့ဒီလူငါမကြိုက်တဲ့အတွက်မင်းတို့အားလုံးလည်းအဲ့ဒီလူနဲ့စကားမပြောရအောင်အဲ့ဒါဘာလဲအတကြီးခြင်းဖြစ်တယ်လူတွေရဲ့စိတ်ကိုပါသူဟာထိန်းချုပ်လို့တဲ့ဆန္ဒရှိတာလူတွေကပါနော်ဟိုပြောရမယ်ဆိုရင်ငါပြောတဲ့အတိုင်းပဲမင်းတို့နေရမယ်ငါရဲ့စကားအောက်မှာပဲမင်းတို့တွားရမယ်ဆိုပြီးပုံစံမျိုးဖြစ်တယ်အဲ့ဒါရှိုးလို့ကဘလောက်တိတော်မှသူလှုပ်တယ်လေဆိုလို့ရှိရင်ဒါဝိရဲ့မိမမိခါလာကိုဆိုရင်လေအနောက်ယောက်ျားပီးစားပြစ်တာအဲ့ယောက်ျားပီးစားပြီးတော့တခါတည်းတော့တကယ်တော့အဲ့အမျိုးသမီးကဒါဝိကိုအရန်ချစ်ရှာဒါဝိကိုယူတဲ့အခါမှာသူ့ဘက်ကအဆကလေးကချစ်လို့ယူခဲ့တာဖြစ်တယ်ဒါဝိကိုဒါမဲ့သူ့ဖေအတင်းပီးစားတယ်နောက်ယောက်ျားအဲ့ကျွန်မမိခါလာအများကြီးသူ allele ဘဝထဲမှာခါတိမှုတွေရှိရဲ့အဲ့ဒီခါတိမှုကသူ့ရဲ့ဘဝတောက်လျှောက်ပါလာတယ်တနေ့မှာဆိုရင်တော့ဒါဝိဖခင်ရှိမှာကတာကို तू ကတခါတည်းပြောကဲ့ရဲ့
ရှင်ဘုရင်ဖြစ်ပြီးတော့အဲ့လိုကရလာဆိုပြီးကြည့်ရပါကြောင့်မလို့လေဆိုတော့အရန်ခါတိမှုတွေရှိတဲ့အတွက်ကြောင့်မလို့ဖယားနဲ့ပတ်သက်ပြီးအလောက်တောက်လောင်မှုတွေသူ့ဘဝမှာမရှိတော့ဒါကြောင့်မအရန်ကြီးကြီးကျမတို့ဘဝမှာကိုယ့်ရဲ့ခါတိမှုတွေကိုယ့်ရဲ့မိသားစုတွေကိုလက်လွဲမပေးပါနဲ့အဲ့ဒီခါတိမှုတွေသူတို့ဘာလက်လွဲခံရပြီဖယားနဲ့ပတ်သက်တဲ့တောက်လောင်မှုတွေမရှိတော့မှာအရန်ကြောက်စရ
တ်သက်ပြီးစိတ်အားကြီးတဲ့သူတွေဖြစ်စေခြင်းနဲ့ဆိုရင်ကိုယ့်ရဲ့အတ္တကြောင့်မိသားစုကိုမဖျက်ဆီးပါနဲ့လို့အထူးပဲအားပေးခြင်းတာဖြစ်တယ်။အဲ့တော့အတ္တကြီးရဲ့လူတွေကသူတို့ရစ်အကျိုးအတွက်ပတ်ဝန်းကျင်ကလူတွေကိုလည်းသူတို့ဟာလွှမ်းမိုးထိန်းချုပ်ခြင်းနဲ့အဲ့ပြင်သူတို့ကအဲ့လိုထိန်းချုပ်ဖို့ရန်အတွက်သူတို့သုံးတဲ့လက်နက်ရှိတယ်။အဲ့ဒါကဘာလဲဆိုတော့သူတို့ mood swing လို့ခေါ်တယ်။ခံတော့ခံစားချက်ကိုသူတို့ကပြောင်းပလိုက်တာ။ဒီခါတလေမှငိုချပလိုက်တာတို့ဒေါသထွက်ပြတာတို့နော်။အာဒီခါရင်ဝမ်းနေပြတာတို့တနာခံပြတာတို့အဲ့ဒါကစစ်မှန်တဲ့ genuine ဖြစ်တဲ့ခံစားချက်မဟုတ်ဘူး။လူတယောက်ရဲ့စိတ်ကိုသူတို့ထိန်းချုပ်ခြင်းလို့အသုံးပြုတာဖြစ်တယ်။ဒါခါလေးမှသင်သေးတယ်။အဲ့လိုငိုတာအမှန်အကန်ငိုတာမဟုတ်။ကို့တစုံတစ်ခုခံစားစေချင်လို့သူ့လိုချင်တဲ့အရာတစုံတစ်ခုအတွက်ကို့ကိုအသုံးပြုချင်တဲ့အတွက်ကြောင့်ငိုပြတာ။ဒေါသထွက်ပြတာ။ဒေါသထွက်တာတော့စိုးတာပေါ့နော်။ဘာဖြစ်လို့လဲ။သူဖြစ်ချင်တဲ့အရာတစ်ခုကိုသူ့လိုချင်တဲ့အရာကိုရအောင်ချိန်ချောက်တာဖြစ်တယ်။ဒေါသထွက်ပြတာ။အဲ့ဒီအရာတွေအားလုံးဟာဒါအတ္တကြီးရဲ့လူတွေမှာရှိတတ်တဲ့ပုံစံတွေဖြစ်တယ်။Okay, အဲ့တော့ကျမတို့အသိဖို့ရန်အတွက်လိုတယ်။အဲ့ဒါဖခင်နှစ်သက်တဲ့ပုံစံမဟုတ်ဘူး။နော်အဲ့တော့ဒါကျမတို့တက်တာထဲမှာနေရာဆက်ပေးမယ်ဆိုရင်ဖခင်ရဲ့ကြီးမားတဲ့အနှံခြင်းဖခင်ရဲ့ကောင်းချီးပေးခြင်းကျမတို့တက်တာမှာလွေးသွားနိုင်တာဖြစ်တယ်။အဲ့တော့ရှိုးလို့ကအဲ့ဒီလိုမျိုးသူလှုပ်တယ်။သူဘလောက်ထိတောင်မှသူကအဲ့ဒါကြီးလေးဆိုရင်ဒါဝိနဲ့ပတ်သက်ပြီးတော့သူသားသမီးတွေကိုပဲထိန်းချုပ်ရုံမကအောင်သူကြုံနေရှိမှာပါသူငိုပြတာတကယ်တော့ तू ကဘယင် तू ကခေါင်းဆောင်တယောက်သိခါနဲ့နေရမယ့်အစားကြုံနေရှိမှာပါငိုပြီးတော့တော့ငါ့ကိုကြားတော့ဘယ်သူကမှနော်မတနာကြဘူးလို့သာသဖြင့်အဲ့ဒီလူတွေပြောတာဖြစ်တယ်နော်အဲ့တော့ကျမတို့သတိထားဖို့လိုတယ်ကျမတို့ရဲ့အချို့သောအပြုအမူတွေကလူတွေကိုထိန်းချုပ်ဖို့ရန်အတွက်ဖြစ်နေသလားဒါမှမဟုတ်ရင်ကျမတို့ပတ်ဝန်းကျင်ကလူအချို့ရဲ့အပြုအမူတွေကကိုယ့်ကိုထိန်းချုပ်ဖို့ရန်အတွက်တော့သူတို့ရဲ့အတ္တအတွက်ကိုယ့်ကိုအသုံးချဖို့ရန်အတွက်ဖြစ်နေသလားကျမတို့ပညာရှိဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်ဟုတ်ကဲ့နံပါတ်5နော်နံပါတ်4အနေနဲ့ကျမတို့အတ္တကြီးတဲ့လူတွေမှာရှိတဲ့ပုံစံနောက်တစ်ခုကတော့သူတို့ကဆုံးမခြင်းဘယ်တော့မှလက်မခံဘူးဖြစ်တယ်သူအတ္တကြီးတဲ့လူတွေတွားပြီးတော့ဆုံးမကြည့်ပါအဲ့လိုမလုံးနဲ့လေအဲ့လိုလုံးတာမင်းရဲ့မိသားစုကိုထိခိုက်စေရဲ့နော်နင်းဒီလိုအတ္တကြီးတာနင်းရဲ့မိသားစုကိုပျက်စီးစေတယ်နင်းရဲ့မှုရောကိုပျက်စီးစေတယ်အစားသဖြင့်ပြောကြည့်ပါလက်မခံဘူးဖြစ်တယ်မြင်မူးလားအရန်ခေါင်းမာတယ်အေးအဲ့တော့ခေါင်းမာတယ်ဆိုတာကဖခင်နဲ့ပတ်သက်ပြီးခေါင်းမာတာတွေကကောင်းမာတယ်ဖခင်နဲ့ပတ်သက်ပြီးဘလို့ဒုက္ခပဲကြုံရခေါင်းမာပြီးဆက်လုပ်ဖို့လိုတယ်ဒါပေမဲ့ဖခင်မနှစ်သက်တာတွေကိုတော့ခေါင်းမာပြီးတော့ဆွဲလန်းလို့မရဘူးဖြစ်တယ်။ဒါကြတဲ့မှာကျမတို့ကိုဖခင်ဆုံးမတယ်လူတွေလွတ်ပြီးတော့ဆုံးမတယ်။ဒါကြလေမှာဖခင်ကကျမတို့အခြေအနေတွေအပြည့်ဆုံးမတယ်။ဥပမာနော်ကျမတို့ prophet ယောနာဆိုရင်သူ့ကိုဖခင်ကဆုံးမတယ်။ပထမဆုံးဖခင်ကသူ့သွားခိုင်းနေမသွားဘူး။ခြားမျိုးကိုသွားဖို့ရန်အတွက်သူတာရှုမျိုးကိုသွားဖို့ရန်အတွက်တင်မောစီးပြီးတော့ထွက်သွားလိုက်တယ်။အဲ့ခါမှသူလမ်းမှာမုံတိုင်းနဲ့ကြုံရတယ်။မုံတိုင်းနဲ့ဖခင်သူ့ကိုဆုံးမတယ်။ရလားမရဘူး။အတ္တကြီးကငါ့အတွက်ဆိုတဲ့စိတ်ပဲရှိရယ်။သူများလူမျိုးတွေကေတင်ချင်းရတော့မှသူမလိုလား။အဲ့ဒီတို့ကြောင့်သူဖခင်ဆုံးမတော့သူလက်မခံ။မုံတိုင်းကြုံရတယ်တင်မိုးတွေမှာသွားအိတ်နေတဘောကသေးချင်းသေးပါစေတဲ့နော်။ငါဘာမှခယူမဆိုင်ဘူးဆိုတဲ့ပုံစံနဲ့ဖြစ်တယ်။เออไอ้นี่มาลูกเรียกตู่ซ้อมมาเด้ตมอธาริอ่ะเนาะถ้าเรายุ่งจีตูริหมอบูพะยาก็ไม่ตีเด้ลูกริไอ้ลูกเรียกตะคาเด้ตรุพะยาริสุตองพี่รอต้องยอนาอูเมเด้ขะเมียวขะเมียพะยาก็บาริปิดมาราดาชิเลยต๊องมันมาจีซันไม่ยุ่งจีตูอ่ะตู่เปียวอ่ะพะยาก็ต๊องมันหมดทําไมละคันล่ะ
let me come bab them jewels, eh, hope they any moment, I jump it out, and now ye did pitch a light, and minimum no moment I take dwelling it. You era, dwella. So marago, let me come. A chore, she really, then so my, Timothy, not coming, not long not coming, not jumps, a valley, a top today. To me, I told to Missinzabo. Dilogia, to me, I even moon, I name and chomia. Dear Pure idea, now pitch hard. Quago comes in mala, quago comes in, to meow, ma, bureau to pitch hack, hine. The boar bale, though pitchae, pitch like a lure mali, a terre maha, guilty pibiro no, go a pit in a sane, Malutia would dummy be, didn't pin lay there, pitch hammy be, so be canzaya unlocked up, hid it. At a giri luria, a mere and pawenching a lure gully, canzaja macaw, looked at it, the boar she. Napping a came, now look her like. To Peter, to Canada, the whole day. The man looked like me, a goal at Terema, same account here, eh? Be a lure, Mitazu, Winnie, Allah, Goye, attend to attend that chinchin, it comes on me, same account here, to Peter, to Canada, Macabu, along the same account here. No, I don't know, at a G. Luria, three a loaded bones and jet. So marry a yaw, Lemacan. Pia so marry a yaw, through Lemacan, Lumia, Lacanabo. Nebo caniza. Minjia, the car, and all to go to Managia. Managia come up, Luri Paduma, so Malumia, Daniela, little la Pure, the Melamaca. Ericama, Piaga do, Noake do, Miesare do Pisi. Daramatanem, a young lemono, Quanan Nedja, Mabe, Luzapian winning, and Ojibarubian, Biro Gigi, Ekama, the Boa Bale. Hello, Luri, young label yonder, a chain lure. Hardly much, or written so marry, Mabianle, not on his name. She a big good chai piro was so lonely, lumuri, she is so ye. Tiba, a luriero, go so malumia, payabe so mamma. No pia so mine, nare, lulene so malumia, nana gingene so man can upset it. And already come you ma, no jamaro, song show murine, jon drea dead. จํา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 
ရဲ့ဘဝကိုတန်ဖိုးထားတယ်ဆိုရင်သင်ယူဖို့လိုတယ်မိတ်ဆွေကျမတို့ကသင်ယူတဲ့အခါမှာလူတိုင်းစီကသင်ယူရမှာဖြစ်ပါတယ်နော်ကျမတို့ကတခါလေးမှာကိုယ့်ထက်ကြီးတဲ့လူတွေစီကပဲသင်ယူခြင်းနဲ့မဟုတ်ပါဘူးတခါလေးမှာကလေးတွေကစီရနေကျမတို့ပြန်ပြီးသင်ရမယ့်အရာတွေရှိတယ်ကျမတို့ကကိုယ့်ထက်ငယ်တွေလူငယ်တွေနော်ကလေးတွေဆိုရင်သူတို့ပြောလာတဲ့စကားတွေကိုတန်ဖိုးမထားပဲထားတတ်တယ်မဟုတ်ဘူးဖခင်ကကျမတို့ကိုလူတိုင်းအားဖြင့်သင်နိုင်တယ်မိအားဖြင့်တော့မှဘာလံကိုဆုံးမတယ်ဖခင်ကတရိတ်ဆန်အားဖြင့်တော့မှသင်တယ်ဖခင်ကအဲ့တော့ကျမတို့ဘယ်သူကမဆိုကျမတို့ကိုဖခင်ကသင်နိုင်တာဖြစ်ပါတယ်ကျမဘဝမှာကလေးတွေအားဖြင့်လူငယ်တွေအားဖြင့်တောက်လောင်တဲ့လူငယ်အမှုတော်ဆောင်တွေအားဖြင့်သင်ယူခဲ့ရတာတွေအများကြီးရှိတယ်အရေးကြီးတာဘာလဲဆုံးမခြင်းကိုခံယူလို့တဲ့စိတ်တဘောရှိရမယ်တခုခုဆိုစိတ်နာဖို့ပဲကျမတို့မစဉ်းစားပါနဲ့အဲ့ဒါဟာအတ္တကြီးတာဖြစ်တယ်ဖခင်ကကျမတို့ကိုသင်ပေးတာကောင်းစေခြင်းကျမတို့ဘဝတိုးတက်စေခြင်းလို့ကောင်းစေခြင်းလို့သင်ပေးတာအဲ့ဒါကိုကျမတို့ခံယူတတ်ရမယ်အဲ့တော့ကျမတို့နော်ဆုံးမခြင်းမကြိုက်တဲ့လူတွေဟာအများရမ်းမှာနော်ကျန်းစာဖက်ရင်တော့မှကိုကြိုက်တဲ့အပိုင်းကိုပဲကိုယူတယ်မကြိုက်တဲ့အပိုင်းဆိုရင်နော်ကိုဖယ်ထားတယ်အဲ့ဒါငါအတွက်မဟုတ်ဘူးလို့ခံယူတယ်ကြည့်ပါလူပဲဆုံးမလို့မရတာမဟုတ်ဘူးဖျားပါတို့ဆုံးမလို့မရနော်ကျန်းစာဆိုရင်တော့မှတို့ကြိုက်တာပဲတို့ယူတာစဉ်းစားကြည့်ပါဒီနေ့မှသင်ကျန်းစာဖက်တဲ့အခါမှာအားလုံးကိုယူရဲ့လားကျန်းစာသင်အတွက်နှစ်သိမ့်ပေးတဲ့နေရာပဲဖြစ်နေလားဒါမှမဟုတ်ဆုံးမပေးတဲ့နေရာရောဖြစ်ရဲ့လားအကယ်လို့ကျန်းစာသင်ချိုးပဲချိုးနေရတယ်အမြဲတမ်းမှသင်ကိုကောင်းတာပဲပြောနေရတယ်ဆိုဘာလို့လဲဆိုတော့သင် attitude ကိုကမှားနေလို့ဖြစ်တယ်ကျန်းစာကိုဖတ်တဲ့အခါမှာကိုယ့်ရဲ့စိတ်နေသဘောထားကခံယူလို့တဲ့စိတ်နေသဘောထားမျိုးဖြစ်ရမယ်အာမင်တရားဟောချက်တွေလာနာထောင်တဲ့အခါမှာတော့လကောင်းတော့ကျွန်တော်တို့ကျန်းစာဖတ်တဲ့အခါမှာတော့လကောင်းကိုယ့်ရဲ့နှလုံးသားကခံယူမယ်ဆိုတဲ့နော်နှလုံးသားနဲ့လာရမှာဖြစ်တယ်ငါ့ကိုကြွေးမွေးကြပါငါ့ကိုနှစ်သိမ့်ကြပါဆိုတော့နှလုံးသားမျိုးနဲ့ပဲလာမှာမဟုတ်ဟုတ်ပါတယ်နှုတ်ကပတ်တော်ကျမတို့ကိုနှစ်သိမ့်ပေးတတ်တယ်နှုတ်ကပတ်တော်ကျမတို့ကိုနော်ကျမတို့အားငယ်နေချိန်မှာအားပေးတတ်တယ်ဒါပေမဲ့နှုတ်ကပတ်တော်ကအဲ့ဒါပဲတစ်ချိန်လုံးလုပ်နေတယ်ဆိုရင်တော့သင်ရဲ့နှလုံးသားကိုပြန်ဆန်းစစ်ဖို့လိုတယ်နှုတ်ကပတ်တော် ਨੇ ပတ်သက်တဲ့
attitude ကျမတို့မှန်ကောမှန်နေသေးရလားကျိုးကဆုံးမလားလက်မခံနိုင်ဘူးစံစာတို့ဆုံးမရလက်မခံနိုင်ဘူးဒါကြောင့်မလို့ဖခင်စံစာတို့မဆုံးမတော့တာကြာပြီဖြစ်တယ်ဖခင်မဆုံးမတာမဟုတ်ဘူး तू ကမခံကိုမခံယူရဆုံးမတဲ့စကားကိုကြော်ကိုကြော်ပလိုက်တာဖြစ်တယ်အဲ့လိုလူတွေတကယ်ရှိတယ်ဒါကြောင့်မလို့တိမောသေဩဝါဒစာဒုတိယဆောင်ခန်းကြီး၄အငယ်၃၄မှာပြောတယ်အကြောင်းမူကနောက်ကာလ၌လူတို့သည်စင်ကြယ်သောဩဝါဒကိုနားမခံနိုင်မဲ့ရားတက်သောနားရှိလင်မိမိတက်မဲ့ခြင်းတိုင်များပြားသောဆရာတို့နောက်သို့လိုက်ကြလိမ့်မည်တမန်တော်ကိုနားမထောင်မဲ့ဒန်နာ၏စကားကိုနားထောင်၍လွဲသွားကြလိမ့်မည်အချို့လူတွေသည်ကိုယ်ကိုဖျားပြောတဲ့စကားကိုနားမထောင်တော့ဘူး။သူတို့ကြားခြင်းတဲ့စကားကိုပဲသူတို့ရွေးပြီးနားထောင်တယ်။သူတို့ကြားခြင်းတဲ့စကားကိုပြောတဲ့တရားဟောချက်ကိုပဲ YouTube မှာလိုက်နားထောင်တယ်။နှစ်သိမ့်ပေးတဲ့တရားဟောချက်တွေအကြောင်းမူပဲလိုက်ပြီးတော့နားထောင်တယ်။စုံးမတဲ့အရာတွေ challenge လုပ်ပြီးကိုယ်ကိုစိန်ခေါ်တဲ့အရာတွေထောက်ပြတဲ့အရာတွေအဲအဲ့ဒါတွေကိုကြော်ပလိုက်တာဖြစ်တယ်။နော်အဲ့တော့ကျွန်တော်တို့အဲ့ဒါဘာလဲအတ္တဖြစ်တယ်။အတ္တဆိုတော့ဘယ်တော့မှကိုနှင်ချဖို့ရအတွက်ဆန္ဒမရှိဘူးဖြစ်တယ်။အဲကျွန်မတို့ဒီလိုပုံစံနဲ့ကျွန်မတို့သွားမယ်ဆိုရင်တော့ကျွန်မတို့ဘဝတတ်တာဟာဖခင်ရဲ့အလိုတော်နဲ့ညီတဲ့စိတ်နေသဘောထားမျိုးမဟုတ်သေးဘူးဖြစ်တယ်။အဲကျွန်မတို့ကိုယ့်ကိုဖခင်ဆုံးမဖို့ရအတွက်ကျွန်မတောင်းဆိုဖို့လိုတယ်။ကိုရောကျွန်မကိုဆုံးမပါ။လူတွေကိုကြည့်တဲ့အခါမှာလည်းသင်ယူဖို့ရအတွက်စဉ်းစားပါအောင်။ငါ့ကိုဆရာကြီးမလုံးနဲ့။ငါမင်းတက်ပူတည်ရ။အဲလိုမျိုးပုံစံမျိုးနဲ့မလုပ်ရအောင်ကျွန်မတို့။အာမင်။သင်ယူဖို့ရန်အတွက်စဉ်းစားပါ။ငါမသိသေးဘူးဆိုတော့စိတ်မျိုးကျမတို့မှာမွေးတက်ဖို့လိုတယ်။အဲ့ဒါရှက်စရာမဟုတ်ဘူး။ Okay အချို့ကရှက်တယ်။နှိမ်ချလိုက်ရမှာကြောက်တဲ့လူတွေရှိတယ်။ရှက်တဲ့လူတွေရှိတယ်။တကယ်တော့နှိမ်ချတာရှက်စရာမဟုတ်။မနှိမ်ချတတ်တာကရှက်စရာဖြစ်တယ်။နှိမ်ချလိုက်ရတာကြောက်စရာမဟုတ်ဘူး။ဟုတ်တယ်နှိမ်ချလိုက်ရင်လူတွေငါ့ကိုခေါင်းပေါ်နင်းသွားမှာပေါ့လို့ချွတ်ကြောက်တယ်။ဒါပေမဲ့မိတ်ဆွေသိလား။မနှိမ်ချရင်ဖျားဆုံးမတာမှာပိုကြောက်စရာကောင်းတာဖြစ်တယ်။အဲ့တော့ကျမတို့ကြောက်တဲ့အရာကိုသိဖို့လိုတယ်။ဘေးရကမှန်ကန်လေဘေးရကမားလေဆိုကျမတို့သိပြီးတော့မှန်ကန်တဲ့အရာပေါ်မှာမတည့်ရပါ။အာမင်။အဲ့တော့ကျမတို့စိတ်နေသဘောထားမှာမှန်ကန်ဖို့ရန်အတွက်ပြုပြင်ပါ။အာမင်။ Okay နောက်ထပ်နံပါတ်5အနေနဲ့ဒီအတ္တကြီးတဲ့လူတွေမှာရှိတဲ့လက္ခဏာနောက်တစ်မျိုးကကြတော့ဗာလေဆိုတော့အမားကိုတောင်းဝင်ယူခြင်းနဲ့စိတ်မရှိဘူးဖြစ်တယ်။ကျမတို့ကြည့်ကြည့်ပါအတ္တကြီးတဲ့လူတွေဟာတခုခုအမားဖြစ်လာပြီဆိုအမြဲတမ်းသူများကိုပဲလက်ညှိုးထိုးတယ်အတူကြောင့်သူလုံးလုံးသူတို့အမားဘယ်တော့မှမရှိဘူးကိုကအမြဲတမ်းအမှန်ပဲအဲ့ဆိုတင်တိတော့အဲ့ဒါဟာအတ္တဖြစ်တယ်ကျမတို့ရောအဲ့လိုလူမျိုးဖြစ်နေလားသူများကိုလက်ညှိုးမထိုးပါနဲ့ Okay ဒီနေ့တရားဟောချက်ကိုနားထောင်တဲ့အခါမှာသူများကိုအရင်ဆုံးမကြည့်ရဲအရင်ဆုံးကိုယ့်ကိုစမ်းစစ်ဆေးခြင်းတယ်ပြီးမှပဝင်းကျင်ကလူတွေမှာဖျားသခင်အဲ့လိုမျိုးလူတွေရှိနေသလားဆိုတာအဲ့တော့တင့်ရဲ့ဘဝအတ္တတော်သူတို့ကြောင့်ဘာတွေထိခိုက်မှုရှိနေလဲဆိုတော့နောက်တစ်ဆင့်တော့စမ်းစစ်ပါပထမအဆင့်ကတော့ကိုယ့်အတ္တတော်မှာအဲ့ဒါမျိုးရှိနေသလားသူတို့ဟာချီးမွမ်းတဲ့အခါမှာတော့ချီးမွမ်းခြင်းနဲ့မှပါခြင်းတယ်ငါဒါလုပ်ခဲ့တာငါဒီနေ့မှာငါဒီလိုစူးစမ်းလိုက်တာချီးမွမ်းခြင်းကိုတော့ရှာဒါပေမဲ့အစ်စ်တင်လာပြီဟေးအမားလုံမိတဲ့အတွက်တာဝန်ယူရတော့မယ်ဟေးဆိုရင်တော့မပါတော့အငါကြောင့်မဟုတ်သူ့ကြောင့်ကို့အမားကိုကိုမတည့်ရပြီတာဝန်ယူရဲဆိုတာတော်တော်ရှားတဲ့လူမျိုးတွေဖြစ်တယ်ဖခင်နဲ့တွားရကြအဲ့လိုတွားလို့မရမိုးရှေကဖခင်နဲ့အတူတွားတဲ့ခါမှာ तू မလုတ်တဲ့အပြစ်ကိုတောင်မှဣသရေလလူတွေလုတ်တဲ့အပြစ်ကိုဖခင်ရှေ့မှာကိုစားပြုတ်ပြီးတောင်းပန်ရတယ်ဖခင်နဲ့တွားရင်ကျွန်တော်ရတာကြီးလို့မရငါလုတ်တာမဟုတ်ဘူးဒီလူတွေလောက်တာသိပါစေဖခင်သခင်ဆုံးမလိုက်အဲ့လိုမျိုးသွားရင်ဖခင်နဲ့သွားလို့မရဘူးမိတ်ဆွေဖခင်ကအဲ့လိုလူမျိုးရှာနေတာမဟုတ်ဘူးဖခင်ရှာနေတာလူတွေတို့ဝန်တာထားပြီးတော့ကိုစားပြုတ်ပြီးတောင်းပန်ပြီးဆုတောင်းပေးတဲ့လူတွေကိုရှာနေတာဖြစ်တယ်အာမင်အဲ့ကျွန်မတို့တကယ်ဖခင်အမှုတော်ဆောင်ခြင်းနဲ့စွန့်ရင်လက်လွတ်စပယ်နဲ့လူတွေရဲ့တက်တာကိုเนาะကျွန်မတို့တမှုမထားဘဲနဲ့ကျွန်မတို့ခေါင်းဆောင်လို့မရဘူးဖြစ်တယ်ပြောပါအောင်ဖခင်ငါတို့တောင်းဝင်ယူစီချင်တာအာမင်အဲ့တော့အကယ်လို့ကိုမှားသွားတယ်ဒါမှမဟုတ်ကိုတောင်းဝင်ယူနေတဲ့လူတွေကမှားသွားတယ်ကိုရဲ့မိသားစုကအဖြစ်တွေလုပ်နေတယ်ကိုခေါင်းဆောင်တယောက်နေနဲ့မိသားစုဦးဆောင်တဲ့သူတယောက်နေနဲ့ကိုမှတောင်းဝင်ရှိတယ်ဆိုရင်ဖခင်ရှေ့မှာတတိရှိရှိနဲ့ကိုတော့မှားမိပါတယ်လို့ပြောရရမယ်တလူတယောက်ကိုမှားမိတယ်ဆိုရင်လဲ sorry ပါငါမှားသွားတယ်လို့ပြောရရမယ်အာမင်ဖခင်ဟာကျမတို့ရိုးသားပွင့်လင်းမှုအပေါ်မှာအလုပ်လုပ်မှာကျမတို့အဲ့ဒါတွေဝတ်ထားမယ်
tomorrow အဲ့ဒါကထားမယ်မမြောင်ဖုံးထားမယ်ဆိုရင်လေဖခင်ကမြင်နေမှာပဲအဲ့ကျွန်မတို့မဖုံးထားဘဲနဲ့ဖခင်ရှေ့မှာပွင့်လင်းစွာနဲ့ sorry ပါမားသွားတယ်လို့ပြောတိုင်းမို့လို့တယ်အပေါ်ရင်ပြောတာလည်းမလုံးနဲ့အကျိုးကမားသွားတယ်နော်ဒါမဲ့လေအဲ့ကြောင်းလေးတွေရှိလို့ပေါ့အဲ့ဒါရိုးသားတဲ့တောင်းပန်မှုမျိုးမဟုတ်ဘူးဖြစ်တယ်โอเคအဲ့ဒါကကိုယ့်ရဲ့အပြစ်ကိုကိုကနော်တစ်ဖက်တစ်လုံးကဖုံးကျင်သေးတယ်မဟုတ်ဘူးမှန်ကန်စွာနဲ့ရိုးသားစွာနဲ့ကိုမားမိတယ်ဆိုရင်မားမိကြောင်ပြောရေးဖို့လို့တယ်ဒါရင် business ဖြစ်ပါတယ်ဘာကြောင့်ဆီမဆာရာတင်တင်ရတာလဲဆိုအဲ့လိုမလုပ်တဲ့လူတွေအများကြီးရှိနေသေးလို့ဖြစ်တယ်โอเคအများကြီးရှိနေသေးတယ်လူတော်တော်များများဟာ sorry ပြောဖို့တိမ်မလောက်ကြောက်တဲ့လူတွေအများကြီးရှိနေသေးတယ်လူတိုင်းအမားနဲ့မကင်းပါဘူးအမားနဲ့กินနေတဲ့လူတွေမရှိပါဒါပေမဲ့လေကို့အမားလုတ်ပြီးရင်နောင်တရတတ်သလားနှိမ်ချတဲ့နှလုံးသားနဲ့လာလားအမဘာမှမလုတ်ထားသလိုကြွယ်ဝှက်ထားသလားဆိုတာကတော့ကွာသွားတာဖြစ်တယ်အဲ့ဘုရားနဲ့တကယ်အလုပ်လုပ်တယ်ဆိုတော့ကျမတို့အများကြီးရိုးသားဖို့လိုတယ်အများကြီးတာဝန်ယူတတ်ဖို့လိုတယ်အများကြီးလူတွေကိုစားလဲမတည့်ရတတ်ဖို့ရန်အတွက်လိုတယ်တတ်တည်ရှိစွာနဲ့တောင်းပန်တတ်ဖို့ရန်အတွက်လည်းလိုအပ်တယ်အာမင်အမ6အနေနဲ့အော်ကျမတို့အတရှိတဲ့လူတွေရဲ့လက္ခဏာနောက်တစ်မျိုးကတော့အမြဲတမ်းကိုတနာတဲ့စိတ်ဝင်နေတာဖြစ်တယ်။ဘာလို့သူတို့ဟာအတကြီးလဲ rejection ခံစားရတဲ့အတွက်ကြောင့်ဇုံတယောက်ကသူတို့ညှင်းပယ်တယ်လို့ခံစားရတဲ့အတွက်တခါတည်းမှာဇုံတယောက်ကကိုယ်ကိုညှင်းပယ်ခြင်းမှလည်းညှင်းပယ်မှာပါဒါပေမဲ့သူတို့ရဲ့အထင်းမှာညှင်းပယ်တယ်လို့တစ်ဖက်သက်ပေါ့နော်ခံယူတဲ့အတွက်ကြောင့်ဒီ rejection ကြောင့်အတ္တဆိုတဲ့အရာသူတို့ရဲ့ဘဝတတားတွေမှာနေရယူလာတာလည်းဖြစ်နိုင်တယ်။ rejection ကြောင့်လည်းဖြစ်နိုင်တယ်။နော်သူတို့ဘဝမှာဒီအတ္တကြီးလာဖို့ဆိုတာလည်းတကယ်ခါတီးတဲ့အတိတ်တွေနော်နာကျင်ခဲ့ရတဲ့အတိတ်တွေလည်းတကယ်ရှိနိုင်ပါတယ်။ဒါပေမဲ့မိတ်ဆွေသိလား။ကျမတို့ကကျမတို့ရဲ့အတိတ်ကစိုးရွားခဲ့တဲ့အရာတွေအကြောင်းကိုပဲတတတာပြောနေလို့ဘာမှထူးလာမှာမဟုတ်။ကျမတို့လူတွေဘလို့နှိပ်စက်ခဲ့တာဘလို့ဆိုးဝါးခဲ့တာအဲ့ဒါတွေကိုပြောနေလို့တသသပြောနေလို့ဘာမှထူခြားသွားမှာမဟုတ်ကျမတို့အဲ့ဒါတွေကိုတသသပြောခြင်းတွေကနေလွတ်မြောက်ဖို့ရန်အတွက်လိုတယ်ကျမတို့အဲ့ဒီအတိတ်ဟောင်းကနေတကယ်လွတ်မြောက်ခြင်းမို့လိုတယ်အချို့ကလွတ်မြောက်ခြင်းနဲ့စိတ်မရှိဘူးအဲ့ဒါပဲပြောခြင်းနေတာနော်အဲ့တော့ကျမတို့အဲ့ဒီထဲကနော်ထွက်လာဖို့ရန်အတွက်အားလုံးကိုအားပေးခြင်းနဲ့ဘုရားသခင်ဒီကျမတို့ကို victim mentality ထဲကနေလွမြောက်စီချင်တာဖြစ်တယ်။ဒါနဲ့ကျမတို့ဟာ victim နေမဟုတ်။ကျမတို့ကခံရတဲ့လူတွေမဟုတ်။ဘုရားသခင်ကျမတို့ကိုခံရတဲ့ထဲကနေလွမြောက်စေနိုင်တယ်။လွမြောက်ချင်ပေးခြင်းတယ်။အာမင်။အဲ့တော့ကျမတို့ဒီအကြောင်းအရာလူကာအခန်းကြီး15မှာမြင်ရတယ်။ပျောက်တော့သားအကြောင်းမှာကျမတို့တွေ့ရတယ်။ပျောက်တော့သားကအိမ်ပြန်လာတဲ့အခါမှာအဖေကသူ့အတွက်နော်ကေဆူဖြိုးတဲ့နွားကိုတက်ပြီးတော့လူတွေကိုကြွေးမွေးတယ်။အားလုံးကိုသူ့ရဲ့အိမ်မှာခေါ်ပြီးတော့နော်ဝမ်းမြောက်တယ်။အတူတူက celebrate လုပ်တယ်။အဲ့ဒီအရာကိုသူ့ရဲ့အကိုကမြင်တဲ့အခါမှာအိမ်ထဲမဝင်တော့အိမ်ထဲမဝင်မဲနဲ့သွားပြီးဂျောင်းတစ်ခုမှသွားငိုနေတယ်အဲ့တော့ကျမတို့ဘာမြင်ရလဲညီပြန်လာတာအကိုမပြုံနိုင်ဘူးဘလောက်အတ္တကြီးတဲ့အကိုလဲညီတယောက်ဆုံးရှုံးသွားတာလမ်းပေးတွေရောက်ပြီးတော့ဒုက္ခရောက်ပျက်စီးနေတာအဲ့ဒီညီအခုဒုက္ခမရောက်ဖ ೇನೆ အိမ်ပြန်လာတာအကိုတယောက်နေနဲ့ဝမ်းသာရမှာဒါပေမဲ့သူဝမ်းသာမယ်ဆိုတော့ငုံနေဘာပြောလဲဆိုအဖေတဲ့အဖေအိမ်မှာကျွန်တော်နေတယ်အဖေအတွက်ကျွန်တော်အစေခံတယ်ဟုတ်တယ်သူကသူ့အဖေလုပ်ငန်းတွေအကုန်လုံးကိုကူညီပေးလှုပ်ဆောင်ပေးတဲ့သူတယောက်ဖြစ်တယ်အဖေအိမ်မှာကျွန်တော်စေခံတယ်နှစ်ပေါင်းများစွာသစ္စာရှိတယ်ဒါပေမဲ့အဖေကျွန်တော်ကိုစိတ်ကလေးတကောင်တောင်မှကျွန်တော်နဲ့ကျွန်တော်တငယ်ချင်းတွေအတွက်ဆိုပြီးတော့အဖေမပေးပေးဘူးအဖေဒီသားအကုန်ဖြုံးပြီးပြန်လာတဲ့သားကိုကြတော့အဖေကပွေးကျင်းပါပေးတယ်ကြည့်ပါသူ့ရဲ့အတ္တဟာငါကြတော့ရောငါအတွက်ကြတော့ရောဆိုတဲ့စိတ်နေသဘောထားမျိုးဖြစ်တယ်အချို့လူတွေကကိုတနာနေတယ်ငါကြတော့ရောသူများကောင်းကြီးရတဲ့ခါမှာမပြောနိုင်ဘူးငါကြတော့ရောသူများကောင်းကြီးခံစားရတဲ့ခါမှာကိုအမြဲတမ်းမှာကပ်ပြီးတော့စဉ်းစားနေတယ်သူ့ရဲ့စတိုရီထဲမှာသွားပြီးကိုကနော်အရန်သွားလုံနေတယ်တကယ်တော့ကျမတို့ကသူများရဲ့စတိုရီထဲမှာအရန်သွားလို့ရမှာမဟုတ်ပါဘူးသူများရဲ့ဖြစ်ပျက်ထဲမှာကျမတို့ကအရန်သွားလို့ရမှာမဟုတ်ဘူးကိုဖြစ်ပျက်ထဲမှာကိုကမင်းသားလို့ပါမင်းသမီးလို့ပါ
Kone paya jari ka apie pia de ma kua ko minna minna mi loupa. Papilo ko ko ayan lu ane ne nyeni ya ra le. Ko kong ji ne ko wei pia de. Jima ne du pio bang. Ko kong ji ne ko wei. Amen. Ko ye lanjang ne ko wei pia de. Ko ye ko jen ne ko wei. Ko ko paya tome ya ga ko tua pia pia de. Papilo tu miya ne toa shemi tu miya ye. Po miya ne ma toa bi ayan toa lo bi wane ne ya le. အဲ့ဒါကြည့်ရလူတွေဖြစ်တယ်အဲ့ဒီလိုမျိုးစဉ်းစားတွေးခေါ်တဲ့အတွက်ကြောင့်ညီပြန်လာတာကိုဝမ်းမမြောက်နိုင်ဝမ်းနေစရာဖြစ်တယ်အချို့လူတွေခရိယန်တွေဖြစ်နေလျက်နဲ့ဘင်းလျက်သူများကောင်းကြီးရတာမပြောနိုင်တဲ့သူတွေရှိတယ်ကိုယ်ရုံကြည်သူအချင်းချင်းညီကိုမောင်နှမတွေဖြစ်တယ်ယုံကြည်သူအချင်းချင်းဟာညီကိုမောင်နှမအချင်းချင်းသူများကောင်းကြီးရတာမပြောနိုင်တဲ့ခရိယန်တွေရှိတယ်သူများကောင်းစားတာကိုကြည့်ပြ
ကျွန်မပြောမယ်အဲ့စကားကိုပြင်မှာငါကြတော့ရိုးဆိုတဲ့စကားကျွန်တော်တို့ဘဝတတ်တာမှာမရှိတဲ့စကားလုံးဖြစ်တယ်ငါအတွက်အမြဲတမ်းဘုရားပြင်ဆင်ပေးထားတယ်ဟာလေလုယာယုံကြည်ခြင်းနဲ့ဝန်ခံမှာငါအတွက်အကောင်းဆုံးဘုရားပြင်ဆင်ပေးထားတယ်လူတိုင်းမှာသူ့ကောင်းကြီးနဲ့သူရှိပြီးသားဖြစ်တယ်အာမင်ကျွန်တော်တို့ဘာကြောင့်နေမှာသူများနဲ့နှိုင်းရှင်ပြီးကိုယ့်ကိုယ်ကိုတွေးစရာအကြောင်းမရှိဟာလေလုယာအတတ်ကြီးတဲ့သူတွေကအမြဲတမ်းမှာငါ့ကိုကြတော့ဘယ်သူမှမကြည့်ကြဘူးငါ့ကိုလူတွေကယူဆိုင်တာခံကျင်လိုက်တာအမြဲတမ်းမှာသူတို့ကအဲ့လိုတွေးတာဖြစ်တယ်သူတို့ပဲလူတွေကယူဆိုင်စေချင်တယ်ဥပမာစကားပြောကြတယ်ဆိုရင်အဲ့ဒီစကားဝိုင်းမှာကိုကအမြဲတမ်းမှာကို့အကြောင်းပြောတဲ့နေရာဖြစ်စေချင်တယ်အဲ့အတွက်အမြဲတမ်းကိုဝင်ပြီးတော့စကားကို့ဘက်ကိုလှိလာအောင်အမြဲတမ်းမှာပြောတယ်ငါ तू ဘလောက်လှုပ်ရတဲ့အကြောင်း तू ဘလောက်တောင်ကြိုးစားပေးလိုက်ရတဲ့အကြောင်း तू ဘလောက်တောင်ဖိုးခပေးလိုက်ရတဲ့အကြောင်းအရင်ပြောပြချင်တာမိတ်ဆွေကျမတို့ကိုယ်ကိုဖော်ပြမှာမဟုတ်ဘုရားရှင်သင်ကိုဖော်ပြမှာဖြစ်တယ်ဟာလေလုယာအဲ့ဒီအကိုအကြီးကိုအဖေပြန်ပြောတဲ့စကားလေးသိကောင်းတယ်ငါသားငါမှရှိသမျှအရာအလုံးဟာမင်းဥစ္စာတွေကြီးပဲတဘောကဘာလဲအဖေကပြောတယ်မင်းတောင်းစရာတော့မလိုဘူးဒါတွေအလုံးဟာမင်းဥစ္စာတွေကြီးပဲမင်းကဒီအိမ်မှာနေတယ်ဒီငါရဲ့လုပ်ငန်းကိုဦးဆောင်ပြီးလုပ်တဲ့သူဖြစ်တယ်ငါရဲ့ဥစ္စာအလုံးဟာမင်းဟာတွေကြီးပဲဘသူနဲ့မှမင်းပြိုင်စရာမလိုဘူးဒါတွေအားလုံးကမင်းဥစ္စာအမိတ်ဆွေတိလားကျမတို့ကဖရာသခင်ရဲ့အရာခတ်သိမ်းရကျမတို့အတွက်ပဲဖြစ်တယ်ဘသူနဲ့မှလိုက်ပြိုင်စရာအကြောင်းမရှိပါဘူးပြောပါအောင်ကျမနဲ့တူဝင်ခံမှာဖရာရဲ့ပိုင်ဆိုင်မှုအားလုံးကငါအတွက်ပဲငါဘသူနဲ့မှပြိုင်စရာမလိုဘူးအာမင်အာမင်ဖရာသခင်အမိတ်ဆွေကိုဒီအတကြီးစိတ်နေသဘောထားရတယ်လွမြောက်စေချင်တယ်။အတော့ကျမတို့ဒီအတကြီးစိတ်နေသဘောထားကျမခုနပြောသလိုအများကြီးကျမတို့မှာရှိနေတာဖြစ်ကောင်းဖြစ်လိမ့်ဖြစ်ချင်မှဖြစ်လိမ့်မယ်နော်။ဥမာဒီလက္ခဏာတွေအားလုံးထဲမှာသင်စီမှာတစ်ခုရှိတာဖြစ်ကောင်းဖြစ်မယ်။အတော့ဒါမှမဟုတ်ဒီ6ခုစလုံးတင်းရတဲ့မှာရှိနေတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ကျမတို့သတိထားဖို့လိုတယ်။ဒီစိတ်နေသဘောထားကိုကျမတို့ဆက်လက်ပြီးတော့နေရာမပေးဖို့အရင်မဲ့အရေးကြီးတာဖြစ်တယ်။အမေအကျမတို့ဘလို့ကာကွယ်မလဲကျမတို့ရဲ့အသက်တာကိုအတကြီးတဲ့လူတယောက်မဖြစ်ဖို့ရင်ဘလို့ကာကွယ်မလဲအထူးသဖြင့်အခုလိုကာလာမျိုးခက်ခဲတဲ့ကာလာမျိုးမှာလူတွေကကိုယ့်အတွက်ပဲကိုကြည့်ကြရတယ်ငါစားဖို့ငါနေဖို့တော့ငါမနေလို့နေရတာငါသူများကြည့်ပေးနိုင်မအောင်သူများတော့ငါမစိတ်ဝင်စားပေးနိုင်မအောင်ဆိုတော့ခက်ကာလာကြီးဖြစ်တယ်ဟောငါအဆင်ပြေပြီးရောငါအမိုးလုံရင်ပြီးရောငါစားစရာရှိရင်ပြီးရောဆိုတော့ခက်ကာလာကြီးမှာကျမတို့ဘလို့အသက်ရှင်ကြမလဲဖះရတော့ကျမတို့အတကြီးစွာနဲ့အသက်မရှင်စေချင်မှုဖြစ်တယ်အာမင်ဖះကကျမတို့ယေရှုခရစ်ကဲ့သို့အသက်ရှင်စေခြင်းတယ်ဒါဆိုရင်ကျမတို့လိုအပ်မယ့်အရာပါလေနံပါတ်1အနေနဲ့ကျမတို့နေ့တိုင်းမှာငါဆိုတဲ့အရာတည်ဖို့လိုတယ်ပြောပါဦးနေ့တိုင်းမှာငါတည်ရမယ်နေ့တိုင်းဖြစ်တယ်တခါတလေမဟုတ်အချို့ယေရှုရတော့ငါတည်တော့ဒါပေမဲ့လေတခါတလေမှာအဲ့ဇာတိကပြန်ပြန်ထလာနော်ဟိုတည်နေတဲ့အလောင်းကပြန်ပြီးထလာတယ်လို့ပဲအချို့လူတွေကဇာတိတွေပြန်ပြန်ကြွလာတဲ့လူတွေရှိတယ်ဘာလဲနေ့တိုင်းမှာကိုဆိုတဲ့အရာတည်ဖို့ရန်အတွက်လိုတယ်။ယေရှုကျမတို့အထင်မှာအသက်ရှင်လာဖို့ရန်အတွက်ကျမတို့တည်မရ။ယေရှုကကျမတို့ကိုအတူတူရှင်လို့မရ။ကျမတို့ကတခါတည်းရမှာနော်ယေရှုကိုနေရာမပေးဘူး။ကိုကကြီးပဲဥဆောင်နေတာဖြစ်တယ်။ငါ့ကိုမြင်စေခြင်းနဲ့ငါ့ကိုတွေ့စေခြင်းနဲ့သင်ကယ်လို့ငါဆိုတဲ့အရာတည်သွားပြီဆိုရင်တင်ကိုတင်ချင်းရောက်ဖို့ဆိုရလေတင်စဉ်းစားတော့မှာမဟုတ်ဘာလို့လဲတင်စွာမှမရှိတော့တာအာမင်တင်လူတွေဝေဖန်နေကြရတယ်အပြစ်တင်နေခံစားမှာမဟုတ်ဘူးဘာလို့လဲတင်စွာမရှိတော့ဘူးဖြစ်တယ်ယေရှုပဲရှိရယ်အာမင်ယေရှုကလူတွေစတွေးထွေးရင်လည်းခံတယ်ကျမတို့ကယေရှုတည့်ရပြောတာဖြစ်တယ်
ခါမှကျမလူတွေအရင်ဝေဖန်ကြိတ်ရတဲ့အတွက်ကျမအကြီးကျယ်ငိုးပြီးယေရှုတိုက်နေကျမကိုရောဘာဖြစ်လို့လူတွေကျမလို့ပြောတာလဲကျမအရင်ဝမ်းနေတယ်ဖီးယောက်ပြောတဲ့ခါမှယေရှုကကျမကိုပြောတယ်ဆရာကြီးသူတို့မင်းကိုပြောတာမဟုတ်ငါ့ကိုပြောတာဖြစ်တယ်အဲ့ဒါကျမယေရှုပြန်ပြောတယ်ကိုရောပြောတာဘာဖြစ်လို့ကိုရောခံတာလဲကိုရောမခံနဲ့ကျမတို့ကလူစိတ်တဲ့မျိုးရှိရဖြစ်တယ်ကိုရောပြန်ပြီးတော့အဲ့လူတွေကိုဖျက်ဆီးပါတခါလေးမှလေးကျမတို့ရဲ့အတ္တဘယ်လောက်တိအောင်ဖြစ်လဲသိလားကျမတို့ဒုက္ခပေးတဲ့လူတွေသေတောင်သေစီခြင်းနဲ့စိတ်တရှိရယ်ငါဖျားလူငါ့ကိုထင်သေးမယ်ဆိုတာမျိုးอ่ะအဲ့လိုမျိုးတွေတော့မလုပ်ပါနဲ့အာမင်အဲကျမတို့ဖျားသခင်လည်းအဲ့ဒီလူတွေဆုံးမရင်ဆုံးမမှာပါဒါပေမဲ့ကျမတို့စိတ်ထဲမှာတော့အဲ့လိုမရှိဖို့အရန်အရေးကြီးရယ်အာမင်အဲကျမတို့ဟောလူတွေကိုသေစီခြင်းနဲ့စိတ်တို့လူတွေကိုဖျက်ဆီးစေခြင်းနဲ့စိတ်တို့အဲ့ဒါတွေကတော့ကျမတို့ထဲမှာမရှိဖို့လိုအပ်တယ်ယေရှုကကျမတို့အဲ့ချိန်မှာဘာပြောလဲဆိုတော့ဆရာကြီးမင်းမသိဘူးလားငါလူတွေစတွေးထွေးလိုက်ခံတယ်။ငါလူတွေငေါက်ရိုက်နှက်တဲ့အရာကိုလည်းငါခံတယ်။ယေရှုကသူ့လူတွေပြစ်တင်ဆွဆွေးတဲ့အရာကိုလည်းခံခဲ့တယ်။အဲယေရှုကလူတွေအပြစ်တင်လို့ထပြီးတောင်းကျမ်းမှာမဟုတ်။သင်ကိုလူတွေအပြစ်တင်လာရင်သင်ကိုပြောတာမဟုတ်ဘူးသူတို့ယေရှုကိုပြောတာ။ယေရှုကခံတယ်။ယေရှုကလက်ခံတယ်။ယေရှုရဲ့အမှုအရာပေါ်မှာအခုလောလောဆယ်တရားမစင်ရင်သေးဘူး။တရက်မှသူတရားစင်တဲ့နေ့ရောက်လာလိမ့်မယ်။အာမင်အဲ့ဒီချိန်ထိစောင့်ပါကိုအတွက်ကိုမရှာနဲ့ကိုဆိုတဲ့ငါဆိုတဲ့အရာတည်ဖို့ရန်အတွက်လိုတယ်နေ့တိုင်းမှာကားတိုင်းမှာကိုအသေးသက်ဖို့ရန်အတွက်လိုတယ်အာမင်ငါတည်မှခရစ်တော်ရှင်လို့ရမယ်ပြောပါဦးငါတည်မှခရစ်တော်ရှင်လို့ရမယ်ငါဘာလုပ်လဲဆိုတော့ပြချင်တဲ့စိတ်မရှိပါနဲ့ဟောအဲ့တော့ငါဘာလုပ်လဲဆိုတော့ပြမစားငါမရှိတော့ဖို့ရန်အတွက်နေ့တိုင်းကြိုးစားပါငါဘာလုပ်လဲဆိုတော့စ조사ပြီးပြမယ်အစငါမရှိတော့ဘူးရန်အတွက်နေ့တိုင်းမှာ조사ပါငါဆိုရရင်မရှိတော့ဘူးရန်အတွက်ခရစ်တော်ကိုပဲပြချင်တဲ့နှလုံးသားမွေးမြူဖို့ရန်အတွက်လိုတယ်အဲကြောင့်မလို့ယောဟန်ပြောတယ်ဗတ္တိဇံဆရာယောဟန်ငါမူကားဆုပ်ယုပ်ခြင်းရှိပါစေထိုသခင်မူကားတိုးပွားခြင်းရှိပါစေတဘောကဘာလဲငါ့ကိုလူတွေမမြင်လဲကိစ္စမရှိခရစ်တော်ကိုပဲငါအထေကနေလူတွေမြင်ပါစေအာမင်တင့်ကိုပဲလူတွေမြင်စေချင်တာလားခရစ်တော်ကိုတင့်အထေကနေမြင်စေချင်တာလားဒုတိယအနေနဲ့ကျွန်တော်လုံးဝမယ့်အရာတစ်ခုကတော့အစီခံဆိုတဲ့စိတ်သဘောနဲ့ကျွန်တော်တို့လှုပ်ဆောင်ဖို့လိုတယ်နေ့တိုင်းမှာအစီခံပါကျွန်တော်တို့ကိုအရင်မြင့်သွားပြီလို့ထင်ပြီးတော့ဟိုအလုပ်ဆိုလဲမလုပ်နိုင်တော့ဒီအလုပ်ဆိုလဲမလုပ်နိုင်တော့ဘူးဆိုတာမျိုးမထားဖို့လိုတယ်ခုချိန်ဒီကျမအသေးစိတ်အလုပ်တွေလုပ်နေသေးပဲဖြစ်တယ်ကျမတို့အချို့အလုပ်တွေကိုဟာငါအရင်မြင့်သွားလို့မလုပ်နိုင်တော့ဘူးလို့ထင်နေပြီဆိုအဲ့ဒါကျမတို့စိတ်နှလုံးပြန်ဆန်းစစ်ဖို့လိုပြီဖြစ်တယ်မအားလို့မလုပ်နိုင်တာတော့ဒါကတော့တကြောင်ပေါ့နော်ဟဲ့မင်းငါအရင်နေနဲ့ငါအနေနဲ့မလုပ်သင့်ဘူးဆိုတော့အဲ့အချီချုကတော့ကျမတို့တော်တော်လေးကိုစစ်ဆေးသင့်ပြီဖြစ်တယ်ဘယ်သူကဒီဘေးဘယ်လောက်ထိကိုကမြင့်နေလို့ဒီအလုပ်တွေကနှိမ့်ကြသွားတာလေနှိမ့်ကြတဲ့အလုပ်ဆိုဘယ်အလုပ်မှမရှိဘူးဖြစ်တယ်။ဘုရားအတွက်လုပ်တဲ့အလုပ်အားလုံးဟာတန်ဖိုးရှိတယ်။အာမင်။အဲ့တော့ကျမတို့ရဲ့ယာထူးတွေကြောင့်အစီခံဖို့ရက်တန်သွားတာမဖြစ်ပါစေနဲ့။ကျမတို့ရဲ့အသက်အရွယ်တွေကြောင့်တော့လည်းကကျမတို့ရဲ့နေရာကြောင့်တော့လည်းအစီခံဖို့ရန်အတွက်ရက်တန်သွားတာမဖြစ်ပါစေနဲ့။နှိမ့်ချဖို့ရန်အတွက်မကြောက်ပါနဲ့။သင်နှိမ့်ချတဲ့နေရာတိုင်းမှာယေရှုရှိတယ်။ယေရှုသင်နဲ့အတူတူလမ်းလျှောက်မှာဖြစ်တယ်။တတိယအနေနဲ့ကျမတို့အတက်ကြီးတဲ့တက်တာတွေကနေထွက်လာဖို့ရန်အတွက်အရေးကြီးတဲ့အရာဘာလဲဆိုတော့ကိုယ့်ထက်သူများကိုအမြင့်မှာကျမတို့မြင်ဖို့ရန်အတွက်လိုတယ်တခါလေးမှာကျမတို့ကလူတွေကိုကိုယ့်ထက်နိုင်တယ်လို့ရအမြင်နဲ့မြင်တာအဲကြောင့်ယေရှုကပြောတယ်ကိုထင်သန့်သည့်တိုင်းထက်လွန်၍မထင်နဲ့ကိုထင်သန့်သည့်တိုင်းထက်လွန်ပြီးတော့ချွတ်ထင်တယ်ကိုကအဲ့လောက်မဟုတ်သူများထက်ကိုအမြင့်မှာကိုမြင်ထားတဲ့လူတွေရှိတယ်ယေရှုတည်းမှာဥပမာပေးတယ်ပွဲတစ်ခုကိုသွားတယ်အဲ့ဒီပွဲမှာလူတွေကနော်ကိုယ်အမြင့်မှာခေါ်မထိုင်မင်းနဲ့သွားမထိုင်နဲ့တဲ့အဲ့ဒါဆိုရင်သင်ပြန်ဆင်းမှာလို့ပြောလိမ့်မယ်အဲ့ဒီနေရာသင်တော့မဟုတ်ဘူးလို့ပြောလိမ့်မယ်ဒါပေမဲ့သင်ဟာအနေမှာထိုင်နေဆိုရင်တော့ပွဲရှင်ကလာပြီးတော့သင်ကိုလာပါဒီနေရာမှာအမြင့်မှာလာထိုင်ပါလို့သင်ကိုခေါ်လိမ့်မယ်အဲ့ပွဲရှင်ကဘာလုပ်လဲဖျားဖြစ်တယ်ဖျားကနှိမ်ချတဲ့လူကိုချီးမြှောက်မယ်ချီးမြှောက်တဲ့လူကိုပြန်နှိမ်ချမယ်အဲ့ဘုရားနိုင်ငံတော်ရဲ့ညရာမှာဖြစ်တယ်အဘေးဘွဲမှာပါခြင်းလဲနှိမ်ချတဲ့လူကချီးမြှောက်ခံရမယ်အ
Amen. Chimiao de lua, go go chimiao de lua, name chak ham. A two meow jumaro mene a kama, a mirama good and name a lumum yemen, a good tare lum yemulu. Oh, two piatone, two ha dambo shide, two gong a dambo tabu lure, luring a don chazia lumum yemu, luring a dambo tayame duri pite. Nimboy and what they go ye gi after. Amen. A tomorrow saying alone man is so ye, paya, a lolo lu yare at the tapsil alime. Tomorrow is saying alone man is so ye, paya, gimare bone or tomorrow absent ten sham up today. Tomorrow is saying alone gongs are boy and drop paya a lo shire, then shin the winning or need I'm a pubian in up today. Amen. A tomorrow in a long narrow pubian ya. A gallo miss we are. Ah, Siamma, to no jamai. But winchema, I look at that jide lure shide, Palulo amle, throw pianle and blulo amle. Jens I no Obama appian swing, at that jide lure, pianle poya, a drug a change you are a pity, no kuna one pure, debo candisa, pianle with a conna nijar. The cardiama at that jide lure, pianle posuraga, Rajaro, Lu and in a matana mupiata, payabe tana in a case. Then Twami throw Pian Levu and Majuzavan, but it is a Jamakunali period through a so much of Lemakam Peter. A Twami then so mild and then Lakamam hope. A jewelry at then so malumia, Pianla table I am a Peter. Sudan Biba, Tame a yiji a yakushi, and a palace row. Three a jajan thing managing bazine, a redra. Then Balumu Niagani, Meta Yamlis or Tibu Lure. Sholo had two nama shielu alone, Najinzi. ตัวนี้ตมี้โอตัวเนาะดาวินเนี่ยตัวควายเนี่ยนอกถ้ายกจาไปซ่าเลยแล้วตีโบโลอะเดอะถ้าจีเรลูเรฮะปะวินเจมาชีเรลูเรนาจินซีตะเดไอ้ตัวเป็นบลาอกวาอเวอ่ะนี่มัดแต่ยะตั่นเลยสรแล้วอย่ากูปัญญาชีซวนเนี่ยกูเนียอยู่ตะพุด้วยโลอะเดนอกตะคูก็จมารุตีโบยังกาบาเลยสรุษิยเนาะดิอัตตะจีเรดูเรฮะพยาทะคิงฮะไอ้ดูเรกู ပြုတ်ပြင်းတယ်ဖျားသခင်ဟာသူတို့ကိုတွန့်တင်ဆုံးမတဲ့အချိန်ဆိုတာရှိပါတယ်အဲ့ဒီခါမှာကျမတို့ကသူတို့ကိုတွန့်တင်တဲ့အခါမှာဖျားခင်မတရားဘူးလို့ဖျားသခင်ဆိုးတယ်အဲ့လိုမျိုးကျမတို့ပြောဖို့မဟုတ်ဘူးဖြစ်တယ်ဘာလို့လဲဆိုဖျားသခင်ဒီဘယ်လိုလူတွေကိုတွန့်တင်ရမလဲဆိုတာအတိဆုံးတော်သူဖြစ်တယ်အာမင်အဲ့ဒီကျမတို့ကလူတွေကိုချစ်တယ်အတွက်ကြောင့်မလို့သူတို့ရဲ့ခေါင်းမှာမှုတွေကိ
ချစ်တဲ့အတွက်သူတို့အတွက်အကောင်းဆုံးတုံတန်တဲ့အချိန်တွေရှိတယ်။အချို့လူတွေကပြန်ပြီးတော့ဖရာဘက်ကိုလှိမ့်လာဖို့ရန်အတွက်အဖိုးခအကြီးကြီးပေးရတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့ခေါင်းမာမှုကြောင့်ဖြစ်တယ်။နေဖို့ခနေစားဆိုခုနှစ်နွားလိုပဲစိတ်ယူသွားတာပေါ့နော်။ပြောရမယ်ဆိုရင်စိတ်ဖောက်ပြန်သွားတာ။အဲ့လောက်ထိဆိုးရွားတဲ့အရာတွေသူကြုံရတယ်။ဒါပေမဲ့ခုနှစ်ပြီးတဲ့အခါမှာဖရာထံပြန်လှိမ့်လာတဲ့သူဖြစ်လာတယ်။အမေတို့တခါတည်းမှာဖယားခင်သည်အဖိုးခပေးပြီးတော့သူတို့တော့ဖယားထံပြန်လှည့်လာဖို့ရန်အတွက်တောင်းဆိုတဲ့ချိန်တွေရှိတယ်အဲ့ဒီခါမှာကျမတို့အနေနဲ့သိဖို့ရန်အတွက်လိုအပ်တယ်ဖယားဖန်ဆင်းထားတဲ့လူဖြစ်တယ်ဖယားသူ့အပေါ်မှာအလုပ်လုပ်နေတယ်ငါဘာမှဝင်ပြောလို့မရအောင်ဖြစ်တယ်အာမင်အဲ့တော့ကျမတို့ဖယားလက်ထဲပဲအနံမှာလို့အားပေးကြတာဖြစ်တယ်အဲ့တော့ဖယားပဲတတ်နိုင်တယ်အာမင်အဲ့တော့အတူတကွဒီနေ့မှာဆူတောင်းရအောင်ကိုကိုတိုင်းတော့အဲ့လိုလူမဖြစ်ပါစေနဲ့အဆုံးထိတိုင်အောင်ခေါင်းမာပြီးဆုံးရှုံးမှုတွေနဲ့ကြုံရမှဖရားထံပြန်လှည့်လာတဲ့လူမဖြစ်ပါစေနဲ့ယနေ့မှာနှုတ်ကပတ်တော်ကိုကြားတဲ့အချိန်မှပင်လေဖရားထံပြန်လှည့်လာရအောင်ဖရားခင်ခေါ်နေတာဖြစ်တယ်ကျွန်တော်တို့စိတ်နှလုံးတွေတတိထားဖို့လိုတယ်ဆောင်းလျှောက်ဖို့ရန်အတွက်လိုအပ်တယ်အာမင်အားလုံးအတူတူကစက္ကန့်အောင်ကိုရောကျွန်တော်ကျွန်မနှိမ့်ချတဲ့နှလုံးသားကိုပေးပါအစေခံနိုင်တဲ့နှလုံးသားကိုပေးပါကိုရောဖရားရဲ့နော်အထဲမှာခရစ်တော်အထဲမှာအမြဲတမ်းနေရယူပြီးငါဆိုတဲ့ဇာတိတွေတည်ဖို့ရန်အတွက်အားလုံးအတူတူကစက္ကန့်အနံစုတောင်းရအောင်